ပဉ္စမနယသူရင်ပဉ္စမနယကျင်းဆောင်ဖို့မမိခဲ့ရင်ဘလိုဖြစ်မလဲဘူဝေဝိစာအာအာဒီပဉ္စမနယမှာဗာတရားတွေဟောတယ်လို့မဲလို့ရှိရင်ခန္ဓာကွယ်အာယတနာကွယ်ဓာတ်ကွယ်တရားတို့ကိုဟောတော်မူ၏မာရိကပါဠိတော်ကအာသင်္ကိတေနအာသင်္ကိတသုရစီမျက်ကဩသူဝေသင်သနိရှင်ဝိညာဉ်ခုနှစ်တွဲကတ္တာနေသခအာရာကွယ်ရရည်စွဲလေဆိုတော့ ဒါဟိုဟိုရင်ဟိုရင်နဲ့ပဲ क्वे သွားမှာပဲအထိပဲအဲ့တော့ဘဲကောင်ဟောရင်အခန္ဓာယထာນະဋက် क्वे တာကဘာလဲဆိုတာကိုတော့แน่แน่လေတော့စဉ်းစားပရမဥစ္စာဩလာရိကယုတ်လို့ဒုက္ခမယုတ်လို့တတိယတော့ပြောခြင်းတာပါနော်ဘာယုတ်လဲဩလာရိကယုတ်ဒုက္ခမယုတ်တို့တို့နှစ်ခုပေါင်းလဲလို့ခြင်းယုတ်28ပါပဲခန္ဓာနေနေပြင်ရူပခန္ဓာပဲပြောခြင်းတာကတော့ယုတ်28ပါလို့ကတ္တာဖြစ်နေတဲ့အခါမှာ သူနဲ့ခန္ဓာယန္တနာတက် क्वे တာဘာသူဖြစ်မလဲဆိုရင်ဝိညာဉ်ဘာလဲတော့ဒီဝိညာဉ်ဆိုတဲ့အတုံးကိုအရာောက်ဆရာတော်ကဝိညာဉ်နဲ့ခန္ဓာလို့လဲသုံးသလိုစေတူ90ဆိုတဲ့အတုံးနဲ့သုံးတယ်เนาะဘယ်လိုလဲသုံးလဲဆိုရင်အဲစေတူ90ပြီးတော့ဝိညာဉ်နဲ့ခန္ဓာအဲ့တော့စေတူ90ဆိုတဲ့အတုံးနဲ့သုံးလဲရှိတယ်ဝိညာဉ်နဲ့ခန္ဓာဆိုတဲ့အတုံးနဲ့လည်းသုံးတာရှိတယ်တကားတရင်ဒီစေတူ90ဝိညာဉ်နဲ့ခန္ဓာကဒီ ဩလာရိကယောဓရတာနဲ့တို့ဟာတစ်ခါလေ့ကျင့်တူနေတက်နေတယ်။အဲဒီလိုဩလာရိကယောဓရတာနဲ့တွဲလက်ခါမှာဆိုရင်ဩလာရိကယောဓရတာဝိညာဉ်နဲ့ခန္ဓာလို့ပဲဒီလိုလဲသုံးတယ်။သူ့တစ်ခုတည်းဆိုလို့ရှိရင်ရာកောက်ဆရာတော်ကစေတြေယ90ဆိုတဲ့အတော့နဲ့လဲသုံးတယ်။ပြီးတော့ဝိညာဉ်နဲ့ခန္ဓာဆိုတဲ့အတော့နဲ့လဲသုံးတယ်။အဲဒီအတော့လေးကိုတော့ငါရှင်နေနေနေတော့သတိထားရမယ်။အဲ့တော့ဖွဲ့ကြည့်လိုက်မယ်ဆိုရင်ဒီ ဒီယုံ၃၈ပါးကိုခန္ဓာဖွဲ့ရင်ရုပ်ခန္ဓာအာယတနာဖွဲ့လို့ရှိရင်အောလာဒိကယတနာ၃၀ပါးဓမ္မယတနာဓာတ်ဖွဲ့လို့ရှိရင်အောလာဒိကဓာတ်၁၀ပါးဓမ္မဓာတ်မမိနဲ့နော်ဒီဝိညာဉ်နဲ့ခန္ဓာကိုစေရီယ၉၀ကိုခန္ဓာဖွဲ့ကြည့်လိုက်တဲ့အခါမှာဝိညာဉ်နဲ့ခန္ဓာဘာလဲတော့မနာယတနာတတဝိညာဏဓာတ်သဘောပေါက်ပြီနော်အဲ့တော့ယုံ၃၈ပါးကတည်းနေတဲ့အခါမှာသူနဲ့ခန္ဓာယတနာဓာတ်ကွဲတာဘယ်လိုလဲလို့မြင်လို့ရှိရင်ဘာလဲတော့စေရီယ၉၀သုံးပါဝိညာဉ်နဲ့ခန္ဓာအဲ့တော့ကတည်းတဲ့သာခန္ဓာကွဲရည်ရည်ဆွဲလေးဆိုတော့ဒီအဲဒုံလေးကို အကြိမ်ရင်ဒီဝိညာဉ်နဲ့ခန္ဓာကတ္တာနေခဲ့ရင်ကိုဆိုတော့ဒေသိယုကိုစေကတ္တာနေခဲ့ရင်စေတယုကိုစေကတ္တာနေခဲ့လို့ရှိရင်တော့သူနဲခန္ဓာယရနာတက်ွဲတာဘာတူလဲလို့မြင်ဉာဏ်တဲ့6ခုလုံပဲဉာဏ်တဲ့ဘယ်နှခုတော့နော်6ခုလုံပါတယ်တော့ဆိုရင်ဩလာရီကာယောဒဝရတ္တနဲ့သူကမောဒဝရတ္တကိုနာမည်လေးဘယ်လိုသုံးလဲရောက်အောင်စရတော့ကယောဝေဒနာတင်ညာတင်္ခါရနိဗ္ဗာန်မမ့်မိဘီနော်အဲ့တော့မမ့်မိနော်အဲ့တော့စေတယုကိုစေကတ္တာနေလို့ရှိရင်တော့ ပါရတော့ယောဝေဒနာအသင်ညာအသင်္ခာရနိဗ္ဗာန်ကခန္ဓာယရဏဓမ္မတူနော်ကြဲသူယင်ခန္ဓာယရဏဟောစဲဖြစ်တယ်ဝိညာဏခန္ဓာယေခန္ဓာယရဏတဲ့ကိုပြန်ခွဲမယ်ဆိုရင်ဝိညာဏခန္ဓာမနာယရဏသတ္တဝိညာဏတ္တသူတို့အားလုံးဒီခန္ဓာဆိုရင်ဘာခန္ဓာရမယ်လဲဆိုရင်ခန္ဓာ၄ပါးရပါပဲခန္ဓာဘယ်နှပါးရမယ်လဲနိဗ္ဗာန်တော့ခန္ဓာမပါဘူးပါတယ်တော့ခန္ဓာ၄ပါးပါတယ်ဖြစ်မယ်ဆိုရင်ရူပခန္ဓာဝေဒနာခန္ဓာအသင်ညာခန္ဓာအသင်္ခာရခန္ဓာနိဗ္ဗာန်ခန္ဓာမရောက်ဘူးနော် အဲ a ero, a a, va, la, ့တ <Yes. S 2> de ော့အာရဏပြောမှဆိုရအောင်လို့ရှိရင်ဩလာရိကယရဏ၁၀ပါဓမ္မယရဏဒါဆိုရင်ဩလာရိက၁၀ပါဓမ္မတဲ့တို့ပေါ့ဗျာနော်အဲ့တော့ပြန်ပြောမယ်ယုတ်ကတန်းနေလို့ရှိရင်ယေဓမ္မာရပါဆိုရမယ်လေအဲ့တော့ဝိညာဉ်းခန္ဓာကိုဆွဲမယ်ဝိညာဉ်းခန္ဓာကတန်းနေတဲ့ခိုက်တ္တမှာဆိုလို့ရှိရင်ယေဓမ္မာပါဆိုရမယ်လေဆိုရင်ယောဝေဒနာအသင်္ညာအသင်္ခါရနိဗ္ဗာန်သွားရင်လည်းပဲဒီဖြည်းဖြည်းတိ့မယ်နော်နောက်တစ်ချက်ဒီယော နော်ဝေဒနာတင်ညာတင်္ခာရနိဗ္ဗန်ကတ္တံနေင်ခောဆိုရင်မပြောင်းဆွဲမှာဝิญညာနဲ့ခဏဆွဲမှာเนาะသူတို့မတူသူတို့อ่ะဟုတ်တယ်မလားသူတို့သူတို့ဟာတိတိတိဒီកောင်းនេះយកဒီកောင်းនេះយកခန္ဓာយ ರಣ ៈដាច់ဆိုရင်ប៉ែတော့เนาะខန္ဓာ4បាទဟုတ်တယ်မလားប៉ែတော့រូបកန္ဓာဝေဒနာកန္ဓာတင်ညာកန္ဓာတင်္ခာរកန္ဓာអើတော့ប៉ែတော့អុលាឫកយ ರಣ ៈ7បាទធម៌យ ರಣ ៈអុលាឫកដាច់7បាទធម៌ថាမមីមិเนาะပြန်ပြောមើល ဝิญညာနဲ့ခန္ဓာကတန်းနေရင်ကြီးတယ်မှာပါမယ်ရောဝေဒနာတင်ညာတင်္ခာရနိဗ္ဗာန်ရောဝေဒနာတင်ညာတင်္ခာရနိဗ္ဗာန်ကတန်းနေရင်ဟောဝิญညာနဲ့ခန္ဓာအပြောင်းအလဲနိုင်မဲ့နော်ဒီခါလေးချက်တူတူနေရကြတော့ပြန်လို့ရှိရင်မတူဘူးအဲ့ဒါလေးရှိတယ်အနေထားဘုရတစ်ခုပေါ့လေနောက်တစ်ခုဝေဒနာကတန်းနေခင်းရင်ဟောဆိုရင်ဝေဒနာကတန်းနေခင်းရင်ဟောဘာ၄လဲဆိုရင်အောလာ၄ခုတွားတတ်တာဝิญညာနဲ့ခန္ဓာဝေဒနာကတန်းနေခင်းခဏယရဏဓာတ်ဖွဲ့ကြည့် ဝေဒနာခန္ဓာဓမ္မယရနာဓမ္မဋ္ဌာသူဘောကြည့်သူသူဆိုကြည့်မယ်သူနဲ့တူမယ်သူနဲ့တူမတူကြည့်မယ်ရူပခန္ဓာအောလာရိကယရနာဆင်ပါအောလာရိကဋ္ဌာဆင်ပါသူစုဆိုကြည့်မယ်ဝိညာဏခန္ဓာမနာယရနာသတ္တဝိညာဏဋ္ဌာဟောစဲပြည့်တဲ့ဝေဒနာခန္ဓာပြန်ကြည့်မယ်ဝေဒနာခန္ဓာဓမ္မယရနာဓမ္မဋ္ဌာတို့ဘောပြီနော်ဝေဒနာခန္ဓာကတားနေလို့ရှိရင်ခန္ဓာယရနာထပ်ခွဲတာဘယ်သူတွေလဲလုပ်မယ်အောလာရိကဟောရတာတဲ့ဝိညာဏခန္ဓာ ဒါလို့တို့ပေါ့ဗပါမယ်နော်ပြန်စူကြည့်မယ်သူခေါ်စက်ဖြစ်တဲ့ဝေဒနယ်ဝေဒနယ်ခန္ဓာကိုခန္ဓာယရဏတတ်ဖွဲ့စုမယ်ဝေဒနယ်ခန္ဓာဓမ္မယရဏဓမ္မတဲ့သူကိုခန္ဓာယရဏပဲရူပခန္ဓာဩလာရိကယရဏ10ပါဩလာရိက10ပါခန္ဓာယရဏဓာတုမတူဘူးတော့ကိုယ့်ကိုအာယုံကြည့်စူကြည့်ဝိညာဏခန္ဓာမနာယရဏတတဝိညာဏတဲ့ရပါစေအဲ့တော့အဲ့တော့ဩလာရိကယုတ် တို့ရတဲ့ကနေ့တွဲရတဲ့ဒီဝိညာဉ်ဒီကြတော့ဝိညာဉ်နဲ့ခန္ဓာဆိုရဲအဲတော့နဲ့ပဲသုံးတယ်။အောလာရိကောတို့ရတာစေတြေ60တို့ဒီလိုပြန်မဆွဲဘူး။အဲ့ဒါလေးတော့မှတ်ထားအောင်။သူကြည်တသက်တယောက်ထဲဟိုရေဖြစ်တဲ့ခိုက်တတ်မျိုးကတ္တာဖြစ်တဲ့ခိုက်တတ်မှမျိုးမှဆိုလို့ရှိရင်ဘာလို့ဆွဲမလဲ။ဝိညာဉ်နဲ့ခန္ဓာသုံးမှုစေတြေ60နာမည်နှမျိုးနဲ့သွားမယ်နော်။တခုခုနဲ့တွဲရင်တော့အဲဒါဘယ်လိုနာမည်နဲ့ပဲသွားမလဲ။ဝိညာဉ်နဲ့ခန္ဓာဆိုရဲအဲ့ဒီအဲတော့နဲ့လို့သွားမယ်။နော်။အဲ့တော့ ကဲခုနကကသူအပြင်းပြင်းအလန်းလာပါတော့เนาะအပြင်းပြင်းအလန်း။ဩလာရိကောတို့ကဝေဒနာခန္ဓာကတန်းနေတဲ့အခါမှာဤတယ်မာယာဩလာရိကောတို့ရတဲ့သောဝိညာဉ်းနဲ့ခန္ဓာဆွဲပြီးတော့ဒီဩလာရိကောတို့ရတဲ့သောဝိညာဉ်းနဲ့ခန္ဓာကတန်းနေတဲ့အခါကျတော့ဩလာရိကောတို့ရတဲ့သောဝိညာဉ်းနဲ့ခန္ဓာကတန်းနေတဲ့အခါကျတော့သူတို့ ਨੇ ခန္ဓာယန္တနာတတ်မတူတာဘယ်လိုလဲလို့မြင်ဝေဒနာအသင်ညာအသင်္ခါရနိဗ္ဗာန်ဗါတယ်တော့ဝေဒနာအသင်ညာအသင်္ခါရနိဗ္ဗာန် အေ <OR> ာ <this> ်လ <don 't S 2> ာရီကေ pain, hmm ာင်တော်ရတာတို့ကကတားလဲနေတယ်သူကပဉ္စမပဉ္စမနေရမှာကတားနဲ့ထောက်တာဖြစ်တယ်လို့ရောမလို့ရေဖြစ်တဲ့ကောင်တွေဒီတခါဘာပြန်လာဖြစ်တယ်လေလို့မင်းဒီကဒီကရေဖြစ်ခဲ့တဲ့အော်လာရီကောင်တော်ရတာနဲ့ဝိညာဉ်နဲ့ခန္ဓာတွေဒီတခါဘာပြန်ဖြစ်တယ်လေလို့မင်းကတားပြန်ဖြစ်တယ်တို့ကကတားပြန်ဖြစ်လို့ရှင်ရေပြန်ဆွဲရအောင်ပါရေပြန်ဆွဲတော့တို့ကကတားဖြစ်လို့ရှင်ရေပြန်ဆွဲရမှာဘယ်သူလဲလို့မင်းဝေဒနာက္ခဏာတင်ညာက္ခဏာသင်္ကားတဲ့ခန္ဓာနိဗ္ဗာန်သဘောပဲနော်အဲ့တော့တို့တို့ ကိုပြန်ဆွဲတဲ့ခါကျတော့အခါနာယတနာဋ္ဌဆူကြည့်တော့ဆူကြည့်ရင်တို့တို့ဒီလေးခုဆူကြည့်မယ်ဗါလဲတော့ဝေဒနာခန္ဓာသိညာခန္ဓာသင်္ခါရခန္ဓာသူကခန္ဓာမရဘူးနော်အာယတနာဆိုမှဓမ္မယတနာဋ္ဌ of ဓမ္မဋ္ဌတို့ဆိုမှရူပခန္ဓာအောဠိကယတနာ7ပါးအောဠိကဋ္ဌ7ပါးတို့ဆိုမှဝိညာဏခန္ဓာမနာယတနာသတ္တဝိညာဏဋ္ဌမတူးနော်ဒါကြောင့်မလို့အောဠိကတို့ဓာတ္တနဲ့ဝိညာဏခန္ဓာကတတ်နေတဲ့ခါမှာကြီးတယ်မှာပါဆွဲမယ်ဝေဒနာသိညာသင်္ခါရနိုင်ပါ음အနောက်တုကို အလုံ an Mont းအရိကယောဒွာတကတန်းနေတဲ့အခါမှာဆိုလို့ရှိရင်ဤဒါမှဖြစ်တဲ့နေရာတွေကဘယ်သူလဲလို့မေးဝေဒနာတင်ညာသင်္ခါရနိဗ္ဗာန်ဝိညာဉ်ဘာလို့လဲဆိုမှလဲဝေဒနာတင်ညာသင်္ခါရနိဗ္ဗာန်ဝိညာဉ်တို့ဒီလိုမဆိုဘူးသူရဲ့ဆိုရိုးကဝေဒနာတင်ညာသင်္ခါရစေရျု90နိဗ္ဗာန်ဘယ်လိုဆိုမှလဲဝေဒနာတင်ညာသင်္ခါရစေရျု90နိဗ္ဗာန်ဒါကခန္ဓာ၅ပါးအစဉ် ခန္ဓာ၅ပါးကိုဖွက်တဲ့ခါမှာအရှင်မြတ်တို့သိတယ်မဟုတ်လားဝေဒနာသီဝေဒနာကဏ္ဍမိတင်ညာသီတင်ညေကဏ္ဍမိဝေဒနာတင်ညာမကျွင်သောစေတသိက်ပညာသီသင်္ခါရကဏ္ဍမိစေရိယကိုယ်စည်ဝိညာဉ်ဝိညာဉ်ကဏ္ဍမိနိဗ္ဗာန်သီခန္ဓာဟုသောအည်တွတ်မှလွတ်၏လို့ဒီလိုဆိုတယ်မဟုတ်လားအဲအဲ့ဒီလိုယူတတ်မယ်ဘယ်လိုဆိုမလဲဝေဒနာတင်ညာသင်္ခါရစေရိယကိုယ်စည်နိဗ္ဗာန်အဲ့ဒါကိုအရကောက်စရာတော့ကာ နနည်းရမှာနမျိုးသုံးတယ်ဘယ်လိုသုံးလဲဆိုတော့ဒီဝေဒနာသင်ညာသင်္ခါရနဲ့ဝိဉဉ်ကိုနာမခန္ဓာ၄ပါ၊နိဗ္ဗာန်ကိုနိဗ္ဗာန်လို့လည်းဒီလိုသုံးတယ်။အဲ့ဒါအတုံးလေးနှစ်ခုကိုအမှတ်ထားမယ်။ကြိုးပေါ့နော်။ဘယ်လိုသုံးမလဲ။နာမခန္ဓာ၄ပါနိဗ္ဗာန်ပြောပါဝေဒနာနာမခန္ဓာ၄ပါနိဗ္ဗာန်လို့လည်းသုံးမယ်ပြီးတော့ဝေဒနာသင်ညာသင်္ခါရစိတ်ဉျိုးကို00နိဗ္ဗာန်အဲ့ဒီအတုံးနှစ်ခုရှိတယ်နော်။နှစ်ခုလုံးကဘာဖြစ်လဲလို့မေးအတူတူပဲ။အဲ့ဒါလေးမှတ်ထားအောင်။သူရဲ့အတုံးလေးနည်းနည်းကွဲနေတယ်ပြန်ပြောမယ်။ နာမခန္ဓာလ nah. ေးပါနိဗ္ဗာန်နောက်တစ်ခုကဝိရဏအတညာတင်္ခါရစေရိယုကိုဇေဝိနိဗ္ဗာန်ဟွနောက်တစ်ခုသူတို့ကလက်ရှိမှာရေဖြစ်နေတာအဲ့ဒီရေတွေဒီတစ်ခါတိပြန်ဖြစ်ပြီးတော့ကတားနေနေဖြစ်တဲ့ခါကြတော့သူတို့ကတစ်ခါကတားဖြစ်တဲ့ခါမှာဘာပြန်ဆွဲမလဲဆိုတော့အော်လာဒီကဟောတော်တာတပဲဆွဲမယ်မမှီနော်မမှီတယ်နော်ကိုနေစမ်း ဩလာရိကဟုတ် ዷ ရတာကတ္တာနေတဲ့ခါမှာဆိုရင်နာမခန္ဓာ၄ပါးနိဗ္ဗာန်ကဘာဖြစ်မလဲ?ရည်တယ်မှာဖြစ်မယ်။အဲ့တော့ဝေဒီနာမခန္ဓာ၄ပါးနိဗ္ဗာန်ကနာမခန္ဓာ၄ပါးနိဗ္ဗာန်ကတ္တာဖြစ်တဲ့ခါမှာဩလာရိကဟုတ် ዷ ရတာဘာပြန်ဖြစ်မလဲ?ရည်တယ်မှာပြန်ပြန်ဖြစ်မယ်။အဲ့ဒီနှစ်ခုကနည်းနည်းတူတယ်။တချို့နေရာတွေကမတူဘူး။တချို့နေရာတူတယ်ဗောနော်။အဲ့တော့အဲ့တော့ငါကကတ္တာဆိုလို့ရှိရင်မင်းတို့ကရည်ဖြစ်ရမယ်။ငါကကတ္တာဆိုရင်မင်းကရည်ဖြစ်ရမယ်။အဲ့ဒီဒိဗေအဲ့တို့ အခုကကအောလာဒီကောက်ဒေါရတာကတ္တာမို့လို့နာမခန္ဓာ၄ပါနေဗံကဘာဖြစ်မလဲရေဖြစ်တယ်အဲ့တော့ဒီနာမခန္ဓာ၄ပါနေဗံကကတ္တာဖြစ်တဲ့အခါမှာအောလာဒီကောက်ဒေါရတာဘာဖြစ်ဖြစ်လဲရေမြံဖြစ်တယ်အဲ့ဒါလေးမှတ်ထားသူအဲ့ဒီကုကအပြည့်ပြန်လည်ပြောကြည့်မယ်နာမခန္ဓာ၄ပါကတ္တာကနာမခန္ဓာ၄ပါနေဗံကကတ္တာဖြစ်ရင်အောလာဒီကောက်ဒေါရတာကရေဖြစ်မယ်အောလာဒီကောက်ဒေါရတာကကတ္တာဖြစ်ရင်နာမခန္ဓာ၄ပါနဲ့နေဗံက ရည်ပြမယ်နာမခန္ဓာလေးပါနှိပ်반ကိုအရှိဘလို့ဆိုမလဲဝေဒနာအတညာသင်္ခါရစေရိယကိုဇေနှိပ်반သဘောပြီနော်အဲ့ဒါအပြင်းပြင်းလာမှာပါနောက်တချို့နေရတချို့ဟောဘုတ်တွေမှာကြတော့အောဠာရိကယုတ်ရောဝိညာဉ်ရောရောတာရှိတယ်တချို့ဟောဘုတ်တွေမှာဘာဟုတ်ပါဘာဟုတ်ရောလဲဆိုရင်အောဠာရိကယုတ်ရောဝိညာဉ်ရောအဲ့ဒီအောဠာရိကယုတ်ဝိညာဉ်ကတ္တာဖြစ်တဲ့အခါမှာဆိုလို့ရှိရင်ရည်တယ်မှာဘာသူဖြစ်မလဲဆိုရင်ဝေဒနာအတညာသင်္ခါရနှိပ်반နော်သဘောပေါက်ပြီနော်အဲဝေဒနာအတညာသင်္ခါရနှိပ်반 အဲဝေဒနာသင်ညာသင်္ခါရနိဗ္ဗာန်ကတ္တာဖြစ်တဲ့ခါမှာဆိုလို့ရှိရင်ဘယ်သူကမဖြစ်မလဲဆိုရင်ဩလာရိကောဓရတာနဲ့မြေမာလက်တူတယ်နော်ဒီမှာလက်မတူလာဆိုရင်တူတယ်နော်ဘလို့တူလဲဆိုရင်ဩလာရိကောဓရတာဝိညာဉ်ကတ္တာဖြစ်ရင်ဝေဒနာသင်ညာသင်္ခါရနိဗ္ဗာန်ကရည်ဖြစ်မယ်ဝေဒနာသင်ညာသင်္ခါရနိဗ္ဗာန်ကတ္တာဖြစ်ရင်ဩလာရိကောဓရတာဝိညာဉ်နဲ့ခန္ဓာကရည်ဖြစ်မယ်ဒီမှာလက်တူတယ်နော်ပြန်ပြောကြည့်မယ်ဝေဒနာသင်ညာဩလာရိကောဓရတာဝိညာဉ်က ကတ္တာဖြစ်ရင်ဝေဒနာတင်ညာသင်္ခါရနိဗ္ဗာန်ကရည်ဖြစ်မယ်ဝေဒနာတင်ညာသင်္ခါရနိဗ္ဗာန်ကကတ္တာဖြစ်ရင်ဩလာတိကောဒរတာသဝဉာဏ်းခန္ဓာကကတ္တာဖြစ်တယ်။နက္ခုကြည့်မနော်။တူတာနက္ခုကြည့်တယ်မမှတ်မိတယ်နော်။ခုနက봐တော့နာမခန္ဓာ၄ပါးနိဗ္ဗာန်ကကတ္တာဖြစ်ရင်ဩလာတိကောဒរတာကရည်ဖြစ်မယ်။ဩလာတိကောဒរတာကကတ္တာဖြစ်ရင်နာမခန္ဓာ၄ပါးနိဗ္ဗာန်ကရည်ဖြစ်မယ်။နောက်တစ်ခုဒီတစ်ခုက봐တယ်လို့ဆိုရင်ဝေဒနာတင်ညာဩလာတိကောဒរတာဝဉ္ဉင်ကကတ္တာဖြစ်ရင် ဝေဒနာတင်ညာတင်္ခါရနိဗ္ဗာန်ကရည်ပြည့်မဲ့ဝေဒနာတင်ညာတင်္ခါရနိဗ္ဗာန်ကရည်ပြည့်ရင်ဩရိကောရတာဝိဉ္ဉာကကတ္တာဖြစ်မဲ့ကဲတော့ဟောဟောဟောကြားသူတို့နည်းနည်းတော့ဟောကြားဆိုတော့နေ요ဒီတော့ဒီထဲမှာပြင်ထားလာတယ်ခွေးရှိတယ်ငါချင်းတို့ပြင်လဲပြင်တယ်ဟိုနောက်ဆုံးရောက်မှ ဒီကြမှာပါ။ဟောလေးရည်။ဒီအစမှာဒီလိုလေးပါနေတာ။ဒီမှာလေ။ဒီမှာဒီမှာငားချင်တို့ဒီမှာတွေ့လား။ဒီ66ဆိုတာတွေ့တယ်မလား။အဲ့ဒီနေရာလေးမှာ isatty isatty လို့ပဲရေးသားမှာ isatty ဒီဒီလိုလေးဒီလိုလေးပဲရေးသားမှာ isatty ပြပြမယ်ဆိုရင်လည်းပြင်။ညဉ့်နက်လာချင်းတော့အဲ့ဒါပြင်သမို့။အဲ့တဘီတော့တို့ဘုန်းကြီးပြန်တော်မူတော့ဒီပြည်ကဘုန်းကြီးစောက်ဘုန်းကြီးမလာဘုရားစောက်တွေမှာလည်းကြားတယ်။ပြင်တော့မတူတာရှိရင်ငါချင်းတို့ပြင်တာပြင်။ဟွန်း どうん。嗯嗯嗯 အော်ရည်အမြင်ပြကဲသွားကြဒီကြရမရောက်သေးဘူးနော်ဘာလို့ရူဘက်ခန္တာဘာခန္တာလဲရူဘက်ခန္တာပါဠိတော်တော်တူပဲနော်ဘာလို့တူပဲဆိုရင်ပါဠိတော်တော်တူပဲအဲ့တော့ရူဘက်ခန္တင်နာဤဒံမှာ ခန္ဓာသင်္ကေတအာသင်္ကေတအာယတနသင်္ကေတအာသင်္ကေတဓာတုသင်္ကေတအာသင်္ကေတဒိဋ္ဌိဓမ္မေယေတ္တမာခန္ဓာသင်္ကေတအာသင်္ကေတအာယတနသင်္ကေတအာသင်္ကေတဓာတုသင်္ကေတအာသင်္ကေတဒိဋ္ဌိဓမ္မကတိခန္ဍိကရိယာယတနည်းကတိဓာတုအာသင်္ကေတဒိဋ္ဌိဓမ္မဧကိနာခန္နေနာဧကိနာယတနေနသတ္တ아이ဓာတုအာသင်္ကေတအဲ့တော့ဒီရူပခန္ဓာကတ္တာနေလို့ရှိရင်ယေအတုနဲ့ရူပခန္ဓာ ရူဘခဏနာတို့ရူရူရူဘခဏနာဆိုတာရူ97ပါလုံးရူ97ပါလုံးကတားနေသူရဲ့ခန္ဓာယန္တနာတက်ွယ်တာဘာသူမရှိမလဲဆိုရင်စေတယ60ရှိမယ်ဒီနေရာမှာကြတော့ယာကောက်ဆရာတော်ကစေတယ60လို့၃တယ်ဘယ်လို၃လဲအဲ့တော့စေတယ60လို့၃တယ်အဲ့ဒါလေးမှတ်ထားပြီးတော့နောက်တစ်ခုကစေတယ60ဒီနေရာမှာလည်းဒီမှာတစ်ခါလာအောင်ပါဒီမှာလည်းတစ်ခါလာအောင်ပါတွေ့ရနော်အဲ့တော့ဒီနေရာမှာကြတော့ဒီပြီတော့လူဝိညာဉ်နဲ့ခန္ဓာလို့၃တယ်အဲအောလာတိကယောဒရတာနဲ့တွေ့တဲ့ခါမှာဆိုလို့ရှိရင်ဘယ်လို၃မလဲစေတယ60ဝိညာဉ်နဲ့ခန္ဓာသူ့အတောင်းလေးမှတ်ထားနော် ဒီနာမှာကြတာဘယ်လိုတော့မလဲစေဒီယောကိုစေဒီနာမှာကြတာဘယ်လိုတော့မလဲဝိညာဉ်နဲ့ခန္ဓာအောဠိကောတရဒတဲ့တွင်းဘယ်လိုတော့မလဲအောဠိကောတရဒဝိညာဉ်နဲ့ခန္ဓာအဲ့ဒီအုံနေမှတ်ထာနော်ပြန်ပြောမယ်သူဆိုရင်ဘယ်လိုဆိုမလဲစေဒီယောကိုစေဒီနာမှာကြတာဘယ်လိုတော့မလဲဝိညာဉ်နဲ့ခန္ဓာဒီနာမှာကြတာဘယ်လိုတော့မလဲအောဠိကောတရဒဝိညာဉ်နဲ့ခန္ဓာရပါစေအဲ့တော့ခန္ဓာယတနာဋက်ခွဲတာသူရဲ့ရူပခန္ဓာကိုခန္ဓာယတနာဋက်ခွဲဆန်ရူပခန္ဓာအောဠိကယတနာ၁၀ပါ ဓမ္မယတနာဩလာရိကတဆေပါဓမ္မတ္ထသူရဲ့ပိုင်ဆိုင်တဲ့ခန္ဓာယတနာဓာတ်တွေနဲ့မကြီးတွဲဘူးလို့ဆိုမယ်နော်။နောက်တေတို့မိသည်ပါအောင်ပြန်ဆွဲမယ်လေ။ရေ우ပြန်ဆွဲမယ်။ရေရပါဆဲမယ်။တေဤတမေထိုစေတရ यो 60စေတီ60เนาะ။အဲ့ဒီစေတရ यो 60 ਨੇ ခန္ဓာယတနာဓာတ်မတူတဲ့တရားတွေကပါတယ်လေ။ယောဝေဒနာသင်ညာသင်္ခါရနိဗ္ဗာန်ပဏဘာလေ5ပါ။ ပြန်ပြောမယ်စေဒီယို90ရဲ့ခန္ဓာယန္တနာဓာတ်မတူတာဘယ်လိုလဲဆိုရင်ယောဝေဒနာတင်ညာတင်္ခာရနေဗ္ဗအဲ့တော့ဒီစေဒီယို90ကိုခန္ဓာယန္တနာဓာတ်ဖွဲ့လိုက်တော့ဝိညာဏခန္ဓာမနယန္တနာတတဝိညာဏဓာတ်သူပိုင်းဆိုင်ရတဲ့မူညာဏခန္ဓာမရဏယန္တနာအဲ့တတဝိညာဏဓာတ် ਨੇ အာသင်ကိတာမယူတော့ဘူးเนาะဟုတ်ပြီဒါလည်းတစ်ချက်ပြန်သွားပြီ now ဒီယောဝေဒနာတင်ညာတင်္ခာရနေဗ္ဗဒီ၅ပါးကိုခန္ဓာယန္တနာဓာတ်ဖွဲ့ဆန်ရူပခန္ဓာဝေဒနာခန္ဓာတင်ညာခန္ဓာတင်္ခာရခန္ဓာနေဗ္ဗခန္ဓာရလာ ကနမລະပါရမယ်၄ပါအာရဏဖွဲ့မယ်ရုပ်28ပါးကဩလာတိကယရဏ10ပါးရမယ်ဉာဏဓိမန္တမြတ်ကဓမ္မယရဏအာရဏမှာပါလဲ7ပါးဓာတ်ဩလာတိကရေဩလာတိကဓာတ်စေတ္တဓမ္မဓာတ်7ဓာတ်သဘောပေါက်တယ်နော်အဲ့တော့ဒီရေယာဒီရေယာတင်ဂိတတရားတွေက47ဆက်တဲ့အဲ့တော့47ဆက်တဲ့ဆိုတော့ဒီတေတို့မိတဲ့ရေကိုပြန်ဆွဲမယ် တေရောမိဒီဘာ ozen ဆက်မနေဒီရီကိုပြန်ဆွဲမှာအဲဒီရီကိုပြန်ဆွဲတော့သူ့ရဲ့တင်ဂိတ္တာက47 7ဆိုတော့အာတင်ဂိတ္တာဘာပဲကြံမှာလဲဆိုရင်တေတေခွန်ဒီတက်ကဘာဖြစ်မှာလဲဝိညာဏခန္ဓာဒီရှိရအကောင့်နေဖြစ်မှာပဲနောက်ဒီတက်ကဘာဖြစ်မှာလဲဆိုရင်မနာယရနာဒီခွန်ကဘာဖြစ်မှာလဲဆိုရင်တတဝိညာဏအတက်အဲဒီလို့သဘောပေါက်မှာနော်အဲအဲတန်နေမှတ်ထားကဲစູ້ကြီးမှာအဲ့နေပြကြီးမှာ ရူပကန္ဒီန uh ာရူပကန္နာတိယေရမအချင်းစရိယုကိုဆေရုကိုခန္ဓာသင်္ကေနရူပကန္နာဟူသောယထအချင်းဖြင့်အာသင်္ခိတမြေတွဲကိုအာယတနသင်္ကေနဟောရာဓိကယတနာ7ပါးဓမ္မယတနာဟူသောယထအချင်းဖြင့်အာသင်္ခိတမြေတွဲကိုဓာတုသင်္ကေနဟောရာဓိက8ပါးဓမ္မရဟူသောယထအချင်းဖြင့်အာသင်္ခိတမြေတွဲကိုတေဟိဓမ္မေထိုစရိယုကိုဆေရုသည်ယေရမအချင်းယုတ်ဝေဒနာအသင်္ချအသင်္ခာရ နိဗ္ဗာန်တို့ကိုခန္ဓာသင်္ကေတဝိညာဉ်ကဏ္ဍဟုဆိုရည်ရွယ်ခြင်းဖြင့်အာသိင္ဒာမြေတွအကိုအာယတနသင်္ကေတမနာယတနဟုဆိုရည်ရွယ်ခြင်းဖြင့်အာသိင္ဒာမြေတွအကိုဓာတုသင်္ကေတသရဝိညာဏတဟုဆိုရည်ရွယ်ခြင်းဖြင့်အာသိင္ဒာမြေတွအကိုဒိဋ္ဌိမအထုရုဝေဒနာသင်္ညာသင်္ခ ara နိဗ္ဗာန်တို့ကိုကတိမြလားကုံသောခဏိကနာတို့ဖြင့်ကတိမြလားကုံသောယရဏိအာယတနာတို့ဖြင့်ကတိမြလားကုံသောဓာတုဣတတို့ဖြင့်အာသိင္ဒာမြေတွအကိုတဏိဣတိပု္ပ္ပဆိုင်ထို့သောမေရတို့ သတိရှိလာသောတေရမတို့ယောဝေရဏတင်ညာတင်္ခာရနိဗ္ဗန်တို့ကိုဤကိနာရဝတ်တော်ခန္ဒီနာဝိညာဏခန္ဓာပြင်ဤကိနာရဝတ်တော်အာရဏိနာမနာယရဏာပြတတိုင်ခုနဘဘုံတော်ဓာတုအဲ့ဒီမှာတပည့်တို့ဆရာဆရာတွေမှာတပည့်တို့ဆရာဓမ္မတွေရှိတဲ့အကောင်ဆရာဓမ္မတွေရတတိုင်ခုနဘဘုံတော်ဓာတုဘာတဲ့တော့တတဝိညာဏဓာတုဖြင့်တတပြမထက်ဘုရားဆိုရင်ရှိရခွန်ပါပြီးသားဖြစ်တဲ့တို့ကြောင့်မလို့တတထည့်ဆရာမလို့တော့ဘောပါလား ဒါကြောင့်မို့အရာရောက်စီရတော့အတိုင်းကိုဆိုလဲမယ်ဘယ်လိုဆိုမလဲတတတိုင်းခုနဘာကုံသောဓာတုဟိဝိညာဏဓာတုဖြင့်ဘယ်လိုဆိုမလဲဝိညာဏဓာတုပဲနမဲတတတိုင်းခုနဘာကုံသောဓာတုဘယ်လိုဆိုတော့ဝိညာဏဓာတုဝိမြင့်တော့အေးအဲ့လိုဆိုတပြေလို့ဆရာသမားတွေကတော့ဗာဖြစ်လဲတတတိုင်းခုနဘာကုံသောဓာတုဘယ်လိုဆိုတော့တတဝိညာဏဓာတ်ဆိုနေတတနခဖြစ်နေတဲ့အတွက်ကြောင့်မလို့ပြန်ရူရီတော့ဒါအင့်အင့်မယ်ဆိုရင်အင့်ကျင်စရာဖြစ်တယ် ဒါမှမဟုတ်အဲ့ဒီအဆူကိုဆရာသမားတွေရဲ့၀ါရအကုန်ပေးတာတော့မဟုတ်ဘူးဆရာသမားတွေချပေးရင်လည်းမလိုဘူးအဲ့လိုချပေးတယ်မဟုတ်လားအဲ့လိုတရရကုန်တစ်ပါးကုန်တော့ဒါတူဒီလိုတော့ရအရောက်တဲ့အတိုင်းအကျွန်တို့စောင့်မွေးသမားတွေဆိုတော့အရောက်စောင့်နေတူအောင်တူအောင်စုထားမှ깟ပါနော်ကြဲဒါဆိုရင်ကြဲအကြည့်တစ်ခေါက်ဆိုလိုက်အောင်ဆို ရူပကန္နိနရူပကန္နာစီယေရမအချင်းစရိယောကိုဆေရို့ကိုကန္နာသင်္ကေနရူပကန္နာဟူသောယေရွဲ့ချင်းဖြင့်အာယရဏသင်္ကေရ။ဩလာရိကယရဏဆေပါဓမ္မယရဏဟူသောယေရွဲ့ချင်းဖြင့်အာသင်္ခိတာမြေတွောကိုဓာတုသင်္ကေနဩလာရိကတဆေပါဓမ္မရဟူသောယေရွဲ့ချင်းဖြင့်အာသင်္ခိတာမြေတွောကိုတေဟိဓမိထိုစရိယောကိုဆေတို့စီယေရမအချင်းယောဝေရဏသင်္ညာသင်္ခရနိဗ္ဗန်တို့ကိုကန္နာသင်္ကေနဝိညာဏကန္နာဟူသောယေရွဲ့ချင်းဖြင့် အာသင်္ခိတံမြိတ္တဝေဘောအာယတနသင်္ခေနမနာယတနဥသောရိတွေ့ခြင်းဖြင့်အာသင်္ခိတံမြိတ္တဝေဓာတုသင်္ခေနတတ္တဝိညာဏတေဥသောရိတွေ့ခြင်းဖြင့်အာသင်္ခိတံမြိတ္တဝေဒိဓမ္မာထို့ယောဝေရဏာတင်ညာသင်္ခရနိဗ္ဗာန်တို့ကိုဧကိနရဝသောခန္ဒီနဝိညာဏကဏာဖြင့်ဧကိနရဝသောအာယရဏီနမနာယတနာဖြင့်အတ္တတိုင်းခုနပါကုံသောဓာတုဝိညာဏတေတို့ဖြင့်အာသင်္ခိတမြိတ္တဝေဣတိဝိသနာဟိတုဖြစ်တော်မူသည်ဟောတိဖြစ်၏ဝေရဏကဏ္ဍနာဝေရဏ ဝေဒနာခန္ဓာကတ္တနေရင်ဝေဒနာခန္ဓာကတ္တနေရင်ခန္ဓာယန္တဓမ္မတူတဲ့အားဒါဘာတူလဲဆိုရင်အောဠိကဥဒ္ဒရတသ70အောဠိကဥဒ္ဒရတနဲ့တွဲရင်သူ့ကိုဝိညာဉ်းခန္ဓာလို့ပဲသုံးတယ်နော်ဒီဝိညာဉ်းခန္ဓာလို့ဝိညာဉ်းခန္ဓာလို့သုံးတယ်တွဲတယ်နော်ဒီ70ကိုအောဠိကဥဒ္ဒရတနဲ့တွဲရင်70ကိုဘယ်လိုပဲသုံးမလဲဝိညာဉ်းခန္ဓာဆိုရယ်အဲသုံးလေအားဒါလေမှတ်ထားဝိညာဉ်းခန္ဓာနဲ့သုံးတယ်ဟုတ်ပြီအဲ့တော့ ငါကမင်းတို့ကိုငါပိုင်ဆိုင်တဲ့ဝေဒနာခန္ဓာဓမ္မယရနာဓမ္မတက်တင်နေပါဖြင့်လေမကြီးအတွက်ဘူးသဘောပေါက်ပြီနော်ပြီးတော့တိဟိဒ္သမီးပါပြန်ဆက်မယ်အော်ရရိကောဒရဒတာဗါလဲတော့ဝိညာနေခန္ဓာအဲ့တော့အော်ရရိကောဒရဒတာဝိညာနေခန္ဓာကိုခန္ဓာယရနာဖြတ်ပွားလိုက်တော့ ရူပခန္ဓာဝိညာဏခန္ဓာအောလာရိကယရနာစေပါမနာယရနာအောလာရိကတည်းစေပါတတဝဉ္ဏာဋ္ဌဟုတ်တယ်မလားအဲ့ဒါသူတို့သူတို့ပိုင်းဆိုင်တာ ਨੇ ခန္ဓာယရနာဋ္ဌတည်နော်အဲ့တော့သူတို့ကတ္တာဖြစ်တဲ့အခါမှာယေဒါမှာဖြစ်တဲ့တဲ့တရား၅ပါးတော်ဝေဒနာသင်ညာသင်္ခါရနေပါခန္ဓာကွဲတယ်အာရဏာကလည်းပဲဓမ္မယရနာဓမ္မတ္တအုပ်စုသဘောရတယ်နော်သူတို့ကဖွဲ့ကြည့်လိုက်ခြင်းခန္ဓာပရပန်းရမယ်လေ သုံးပါဗားရည်တော့ဝေဒနာက္ခန္ဓာတင်ညာက္ခန္ဓာသင်္ခါရက္ခန္ဓာအာယတနာကမနအရနာဓာတ်ကဓမ္မချက်တဘောပေါ့ပြီနော်အဲ့တော့သူတို့ရဲ့တင်ဂိတကတင်ဂိတခန္ဓာယရနာဓာတ်က311ဆိုတော့အာတင်ဂိတခန္ဓာယရနာတွေကဘယ်လိုဖြစ်မလဲ။နေ76ဖြစ်မယ်။ဘောပေါ့မ့နော်။ကိုယ့်ရဲ့သူရဲ့တင်ဂိတကိုသိလို့ရှိရင်သူရဲ့အာတင်ဂိတကိုသိရမယ်ဆိုတော့အသည့်တိပထမနေရာနေနေဒိတာရဲ့အသည့်ပဲပထမနေရာရဲ့အသည့်ပဲနော်။ဒါမှသူတို့ရဲ့ခန္ဓာယရနာဓာတ်တွေက311ဆိုတော့အာတင်ဂိတကဘာဖြစ်မလဲဆိုရင် အဲ့တော့7စတဲ့စကောအဲ့ဒီ7တွေကဘာဖြစ်မလဲဆိုရင်ရူပကန္တာဝိညာဉ်ကန္တာစတဲ့ကဘာဖြစ်မလဲ။ဩလာဒီကယတနာ7ပါမန္နာယတနာစကောကဘာဖြစ်မလဲ။တတဝိညာဉ်နာဩလာဒီကဋတ်7ပါတတဝိညာဉ်နာဋတ်ဟုတ်ပြီနော်။အဲဒီအဲ့လိုကိုသဘောပေါက်ပါစေ။ကြည့်ပါလိတော်ပူဇော်လိုက်ပါ။ဗာလိတော်ကတော့အကုန်လုံးတူတူပဲဆို။ ဝေဒနာကန္ဒီနာယေရမာခဏသင်္ကိနာအသင်္ကိတာအာယရဏသင်္ကိနာအသင်္ကိတာဓာတုသင်္ကိနာအသင်္ကိတာတေဟိဓမေယေရမာခဏသင်္ကိနာအသင်္ကိတာအာယရဏသင်္ကိနာအသင်္ကိတာဓာတုသင်္ကိနာအသင်္ကိတာတေရမာဂတိကဏိကရိယာယရဏိကတိဓာတုယအသင်္ကိတာတေရမာတွိကဏိဧကတတာယရဏိတတရတ္တာဤဓာတုယအသင်္ကိတာအနပိမမ ဝေရဏကဏိနာဝေရဏကဏနာတိယေရမအချင်းအောလာရိကောဥဒ္ဒရတာဝိညာနေခန္ဓာရိုးကိုခန္ဓာသင်္ကေနဝေရဏခန္ဓာဟုသောယေရဝချင်းဖြင့်အာသငိတမြေတွဲကိုအာယရဏသင်္ကေနဓမ္မယရဏဟုသောယေရဝချင်းဖြင့်အာသငိတမြေတွဲကိုဓာတုသင်္ကေနဓမ္မရဟုသောယေရဝချင်းဖြင့်အာသငိတမြေတွဲကိုတေဟိတမေဟိတို့အောလာရိကောဥဒ္ဒရတာဝိညာနေခန္ဓာရိုးသည်ယေရမအချင်းဝေရဏသင်္ညာသင်္ကာရနိဗ္ဗာန်တို့ကိုခန္ဓာသင်္ကေနရူပကဏ္ဍဝိညာနေခန္ဓာဟုသောယေရဝချင်းဖြင့်အာသငိတမြေတွဲကို အရဏသင်္ကေနဟောဠရိကယရဏစေဘာမနယရဏဥသောယထခြင်းမြင်အသင်္ခိတမြည်ရကုန်ဓာတုသင်္ကေနဟောဠရိကရစေဘာသရဝဉ္ဏတရဥသောယထခြင်းမြင်အသင်္ခိတမြည်ရကုန်ဒေရမတောဝေရဏသင်ညာသင်္ခရနိဗ္ဗန်တို့ကိုကတိမြလားကုန်သောခဏိခဏတို့ဖြင့်ကတိမြလားကုန်သောယရဏယရနာတို့ဖြင့်ကတိမြလားကုန်သောဓာတုဤတရို့ဖြင့်အသင်္ခိတမြည်တွားကုန်သနိဒေရမတောဝေရဏသင်ညာသင်္ခရနိဗ္ဗန်တို့ကို ဒ್ဝိနဘာကုံသောခန္ဓာရူပကန္နာဝေညာနာကန္နာရူဖြင့်ဣခရတ္တယိသရဝကုံသောအာယတနိဩလာရိကယရဏဆေဝာမနယရဏရူတရရတ္တယိသကုံသောဓာတုိဩလာရိကတဆေဝာတရဝေညာနာတရူဖြင့်အာသင်္ဌိတမြူရကိုဣတိဝိသဇဏီတို့ဖြစ်တော်မူသည်ဟောတိဖြစ်ဤအကြီးတကားဆိုဝေရဏကန္ဒီနာဝေရဏကန္နာစီယေဓမ္မာချင်းဩလာရိကဝန္ဒရတသဝေညာနာကန္နာရူကိုကန္နာသင်္ကိနာဝေရဏကန္နာဝန္ဒရေတချင်းမြင်အာသင်္ဌိတမြူရကိုအာယတနသင်္ကိနာဓမ္မယရဏ ာြမျာသ်ာမုကတသင်တတးသောရြးျးသိတာမုကတေတမေတလာကတာသကျနကတသည်ရတမာြင်းဝတနာသင်ာသင်ာနေပတကကသိင်င်နတပဝျနသောရားြးမြးအသ်တမရကရနသင်င်နအလိ်ရနာစပမရနောသရတြးမျးသ်းတာမရတကတတသင်နအလာကတစပသကျနတးသောရတြျြးသ်တမရေကတေမမတဝနသာ သင်္ခရဏိဗ္ဗံတို့ကိုတွင်းနဝကုံသောခန္ဓာရူပကန္နာဝိညာဏကန္နာရူဖြင့်ဧကာရတိုက်တဇရဝကုံသောအာယတနိဩလာရိဂာယနာစေဝမနာယနာရူဖြင့်တရရတိုက်တဇကုံနဝကုံသောဓာတွိဩလာရိဂဒစေဝတရဝိညာဏဓာရူဖြင့်အသင်္ခိတမြေတွာကုံဣတိဝိသရဏီတို့ဖြစ်တော်မူသည်ဟောတိဖြစ်ဘမလိုရှင်းရှင်းပြောလို့ရှိရင်ငါဆိုတဲ့ဝေဒနာခန္ဓာကမင်းတို့ဖြစ်တယ် ဩလာရိကောဒរတတဲ့ဝိညာဉ်နဲ့ခန္ဓာကိုငါပိုင်ဆိုင်ရတဲ့ဝေဒနာခန္ဓာမှာယန္တနာဓမ္မတက်နဲ့မရည်တွက်ဘူးအဲ့တော့မင်းငါရဲ့ဝငါရဲ့ခန္ဓာဖြစ်တဲ့ဝေဒနာခန္ဓာဓမ္မယန္တနာဓမ္မတက်နဲ့မင်းတို့ရဲ့ခန္ဓာဖြစ်တဲ့ဗာလဲတော့ဆိုရင်ရူပခန္ဓာဝိညာဉ်နဲ့ခန္ဓာဩလာရိကယန္တနာဆက်ဩလာရိကယန္တနာဇေပါမနာယန္တနာဩလာရိကတက်ဆက်ပါတတဝိညာဉ်တက်အဲ့တော့ငါခန္ဓာယန္တနာတက်နဲ့မင်းတို့ခန္ဓာယန္တနာတက်မတူဘူးလို့ဒီလိုဆိုလိုတာပဲအဲ့တော့နောက်တစ်ခုဒီဩလာရိကောဒរတတဲ့ဝိညာဉ်နဲ့ခန္ဓာကလည်းပဲငါတို့ရဲ့ခန္ဓာယန္တနာတက် ဒီနေတော့ယေရမာရဖြစ်တဲ့ဝိဒနာတင်ညာတင်္ခာရနိဗ္ဗာန်နဲ့ယခန္ဓာယရဏဋတ်တွေမတူဘူးဆိုတာပဲအဲဒါအပြန့်ပြန့်လှန်လှန်ပြောတာပါเนาะအဲ့တော့ငါပိုင်းငါတို့ရေခန္ဓာယရဏဋတ်နဲ့မင်းတို့ယခန္ဓာယရဏဋတ်မတူဘူးမင်းတို့ယခန္ဓာယရဏဋတ်နဲ့လည်းငါတို့ယခန္ဓာယရဏဋတ်မတူဘူးအပြန့်ပြန့်လှန်လှန်သိစီခြင်းအတွက်ကြောင့်မလို့မြတ်စွာဘုရားရှင်ကိုလို့ညကားဒီနေရာမှာယေတစ်ချက်ဒီတစ်ချက်ယေတစ်ချက်ဒီတစ်ချက်ဟောတယ်လို့လဲဆိုလိုရတယ်ကတည်းပြန်ဟောတယ်လို့လဲဆိုလိုရတယ်ယေတစ်ချက်ဒီတစ်ချက်မပါလို့ဆင်ဒီမှာယေတစ်ချက်ပါတယ်ပြီးတော့ယေဒီမှာယေယေမတွေ့ဘူးလား မရေရွေးတယ်မလားရေရေတရားလည်းမတွေ့ဘူးလားဆိုရင်ဒီဒီအဲ့ဒါတရားလည်းနှစ်ချက်ပါတယ်ရေရေရေတေးမပြန်ဆွဲတယ်ဝိညာဉ်နဲ့ခန္ဓာပဲရောက်ပါလေဝိညာဉ်နဲ့ခန္ဓာမဟုတ်လားဝိညာဉ်နဲ့ခန္ဓာဆိုတော့ဗါလဲတော့စေတိယ60အဲ့ဒီစေတိယ60ကတ္တာဖြစ်တဲ့အခါမှာသူနဲ့ခန္ဓာယန္တနာဓာတ်မတူတဲ့တရားတွေကဗါလဲတော့ဆိုရင်ယောဝေဒနာတင်ညာတင်ခါရနေဗံအဲ့ဒါလေးမှတ်ထားအောင်အဲ့တော့အရှင်မြားတို့ကိုစာမွေးနေတယ်ဒီနေရာပဲမိမှာပဲစာမွေးနေတယ်ဘာသာမေးပါဒီနေရာပဲမိမှာ ဒီနေရာမျိုးလေဒီຢာတဲ့အဟာကိုယူမမိဘူးဒီຢာတဲ့အဟာတည်ဣဒံမြေပြန်ဆက်ပါဟုတ်တယ်မလားဒီနေရာမှာယောဝေဒနာတင်ညာသင်္ခါရနေဗံဒီနေရာမှာတစ်ချက်တွေ့ရမယ်သဘောပေါက်တယ်နော်ယောဝေဒနာတင်ညာသင်္ခါရနေဗံကဒီနေရာမှာယောဝေဒနာတင်ညာသင်္ခါရနေဗံဟော၅ချက်ဟော sorry sorry ပဲပြောစီရဒီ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 နေရာဟာလေပြောလို့ကဲယောဝေဒနာတင်ညာသင်္ခါရနေဗံ၅ချက်နော်အဲ့တော့ခန္ဓာယရဏဓမ္မတူတာ၅ချက်လို့ဒါဒီညာသဘောခုနကပြောခဲ့တဲ့အိဗယ်တွေကြီးလဲဒီအကနေယူပြောတာပဲအဲ့တော့ သူဝိညာဉ်းခန္ဓာကိုခန္ဓာယရဏ detach ဖွင့်မယ်ဝိညာဉ်းခန္ဓာမနာယရဏတတဝိညာဉ်းဓာတ်သွားပါဦးနော်တူလားဆိုရင်မတူဘူးနော်ဒီရုပ်ဝိဓေနာတင်ညာတင်္ခာရနှိပ်ပါခန္ဓာယရဏ detach ဖွင့်လိုက်တော့ဗာလဲတော့ရူပခန္ဓာစေတသိက်ခန္ဓာ၃ပါရူပရူပခန္ဓာရဲ့စေတသိက်ခန္ဓာ၃ပါရဲ့ဟုတ်တယ်နော်ဒီမှာလေဝိဓေနာခန္ဓာတင်ညာခန္ဓာတင်္ခာရခန္ဓာယုတ်ကရူပခန္ဓာနှိပ်ပါခန္ဓာရလားမရဘူးနော်အဲ့တော့ရူပခန္ဓာရဲ့စေတသိက်ခန္ဓာ၃ပါအာယရဏကြတော့ဗာလဲတော့ဩလာရိကယရဏ၁၀ပါ ဓမ္မယတနာယုံနေတဲ့ခြေဘာမှာဗ ारे အောလာရိကဟုတ်တော်တဲ့တာကအောလာရိကယတနာ70ပါးရမှာပဲကျမ်းတယ်သူကမယုံနေစေတသိက်တည်းရနိဗ္ဗာန်နေရတော့ဓမ္မယတနာအဲ့တော့အောလာရိကဟုတ်တော်တဲ့တာကအောလာရိကအောလာရိကဟုတ်တော်တဲ့တာကအောလာရိက70ပါးရမယ်သူကမယုံနေကျန်တဲ့စေတသိက်နိဗ္ဗာန်တွေကဓမ္မတရမယ်သဘောပေါက်ပြီနော်အဲ့ဒါကြောင့်မလို့ ကန္နာယရနာတဒူလားမဒူလားဆိုရင်ရှင်းကြည့်လိုက်။ तू ကဝิญဉာณะခန္ဓာ၊ तू ကရူပခန္ဓာ၊စေတသိက်ခန္ဓာတော့မှ तू ကမနရနာ၊ तू ကဩလာတိကယရနာ၊ဇေဘာဓမ္မယရနာ၊ तू ကသတ္တဝิญဉာณะတ၊ तू ကဩလာတိကတဆေဘာဓမ္မတမဒူမဒူတဲ့တော့ကြောင့်မလို့အသင်္ခိတပဲ။အဲ့ဒါလေးမှတ်ထားမယ်။အဲ့တော့ဝิญဉာณะခန္ဓာဒီနေ့မှဒီမှာကျတော့အပြောင်းပြန်လန်လန်ဒူတယ်။အပြောင်းပြန်လန်လန်ဘလို့ဒူလဲဆိုတော့ဝิญဉာณะခန္ဓာဝิญဉာณะခန္ဓာကဒနေရင်ယေဒနာမှာကယောဝေဒနာတင်ညာတင်ခါရနေဗံအဲ့ယောဝေဒနာတင်ညာတင်ခါရနေဗံကဒနေတဲ့အခါမှာဝิญဉာ အဲ့တော့ဒီစေတုယုတ်ကိုယ်တွေကိုခန္ဓာယရဏဓာတ်ဖွဲ့လိုက်တော့ဘာဘာရမယ်နဲဝိညာဉ်နဲ့ခန္ဓာမန္တရဏတတဝိညာဉ်တစ်တစ်ခွန်ဘွာလာအဲ့တော့တစ်ကတင်ဂိတာဆိုရင်၄00အတင်ဂိတာတစ်ကတင်ဂိတာဆိုရင်7တစ်ကအတင်ဂိတာခွန်ကတင်ဂိတာဆိုလို့ရှိရင်7တစ်ကအတင်ဂိတာ၄7တစ်တောဘယ်နော်အဲ့ဒါဒီမှတ်တာတင်ဂိတာတင်ဂိတာဆိုတော့သူ့ရေမူရင်ဖွဲ့လိုက်သူ့ရေရေကိုမလုပ်နိုင်မလဲဆိုရင်သူဒီရေကဒီမှာတည်နေပြည့်မှာဒီရေကဒီတည်ဒီတည်ပြည့်မှာဖြစ်တယ်ဆိုတော့သူ့ရေခန္ဓာ သင်္ကိတာခန္ဓာယတနာဋတ်ကိုပွတ်လိုက်လို့ရှိရင်အသင်္ကိတာခန္ဓာယတနာဋတ်ကပေါ်လာတယ်မြင်မှာတော့ပါဠိတော်ကိုပူဆိုလိုက်မယ်ဝိညာဏဂန္ဓိနာယေရမခန္ဓာသင်္ကိနာအသင်္ကိတာအရနာသင်္ကိနာသင်္ကိတာဓာတုသင်္ကိနာအသင်္ကိတာဒိဟိဓမ္မေယေရမခန္ဓာသင်္ကိနာအသင်္ကိတာအရနာသင်္ကိနာအသင်္ကိတာဓာတုသင်္ကိနာအသင်္ကိတာဒိရမဂိရိဂန္ဓိဂိယာရဏဂိရိဓာတုယသင်္ကိတာဒိရမသရိဂန္ဓိဧကတတယရနေဧကတတဣတဓာတုအသင်္ကိတာပါဠိမရလို့ကျအောင်မလဲကြည်လို့ရရတာပါဠိတော်ကဲ ဝิญညာနဲ့ခန္ဓာဝิญညာနဲ့ခန္ဓာစီယေရမအချင်းယောဝေဒနာတင်ညာတင်္ခာရနိဗ္ဗာန်တို့ကိုခန္ဓာတင်္ခေနာဝิญညာနဲ့ခန္ဓာဟူသောယေရချင်းမြင်အသိငှိတာမြည်တော့ဘုံအာယတနာတင်္ခေနာမနယတနာဟူသောယေရချင်းမြင်အသိငှိတာမြည်တော့ဘုံဓာတုတင်္ခေနာတရဝิญညာတည်းဟူသောယေရချင်းအသိငှိတာမြည်တော့ဘုံဒိဟိဓမိထိုယောဝေဒနာတင်ညာတင်္ခာရနိဗ္ဗာန်တို့သည်ယေရမအချင်းဝิญညာခန္ဓာတို့ကိုဒီနေရာမှာຈະဝิญညာခန္ဓာတို့ကိုဆိုတဲ့အသုံးလေးသုံးပါတယ် ဘလိုတိသုံးလေဝိညာဉ်တဲ့ခန္ဓာရုပ်ကိုဆိုရဲအုံလေးသုံးလေးမယ်နော်ဒီမှာတော့ဘလိုသုံးလဲစေတူရ90ဆိုရဲသုံးကိုသုံးတယ်နော်ဆိုရေဓမ္မာချင်းဝိညာဉ်တဲ့ခန္ဓာရုပ်ကိုခန္ဓာသင်္ခေနသေယောဖို့ဆိုမယ်ရူပကန္နာဝေဒနာကန္နာသင်ညာကန္နာသင်္ခာရကန္နာဟုသောရေတွေချင်းပြင်အာသိဟိတမြေတွဲကိုအာယတနသင်္ခေနဟောလာရိကယတနာဆေဝဓမ္မာယတနာဟုသောရေတွေချင်းမြင်အာသိဟိတမြေတွဲကိုဓာတုသင်္ခေနဟောလာရိကရဆေဝဓမ္မာရဟုသောရေတွေချင်းမြင်အာသိဟိတမြေတွဲကိုတေရမာတို့ဝိညာဉ်တဲ့ခန္ဓာရုပ်ကိုကတိမြလို့ကုံသော ခန္ဓာကဏ္ဍတို့ဖြင့်ကတိများလုံးကုန်သောယတ္တိအာယတနတို့ဖြင့်ကတိများလုံးကုန်သောဓာတွိဓာတို့ဖြင့်အာသိင္ဂိတမြိတွာကုန်သည့်ဒေရမာတို့ဝိညာဏခန္ဓာတို့ကိုသတ္တဝိလေးပါးကုန်သောခန္ဓာေသတ္တဝိလေးပါးကုန်သောခန္ဓာရူပခန္ဓာဝရဏခန္ဓာတိညာခန္ဓာသင်္ဃာရခန္ဓာတို့ဖြင့်ဣကာရတိုက်ရစရပါးကုန်သောအာယတနေဩလာရိကယတနာစေပါဓမ္မယတနာတို့ဖြင့်ဣကာရတိုက်ရစရပါးကုန်သောဓာတွိဩလာရိကဒစေပါ ဓမ္မဓာတုဖြင့်အာသင်္ခိတမြူရကုံဣရိဝေဒသနာဤတို့ဖြစ်တော်မူသည့်ဟောတိဖြစ်ဤကြကြည့်ပြီးတော့ခေါ်ဆိုရအောင်ဗျာဝိညာဏကန္ဒီနာဝိညာဏကန္နာစီယေဓမ္မချင်းယုတ်ဝေဒနာတင်ညာတင်္ခာရနိဗ္ဗန်တို့ကိုကန္နာတင်္ခေနာဝိညာဏကန္နာဟုဆိုရေချင်းမြင်အာသင်္ခိတမြူရကုံအာယတနတင်္ခေနာမနရယနာဟုဆိုရေချင်းမြင်အာသင်္ခိတမြူရကုံဓာတုတင်္ခေနာတရဝိညာဏတဟုဆိုရေချင်းမြင်အာသင်္ခိတမြူရကုံဒိဟိဓမေထိုယုတ်ဝေဒနာတင်ညာတင်္ခာရနိဗ္ဗန်တို့ ဒီယေရမာချင်းဝိညာဏခန္ဓာတို့ကိုပြဆိုတေဟိဓမ္မေထိုယောဝေရဏတင်္ညာတင်္ဃာရနိဗ္ဗန်တို့သည်ယေရမာချင်းဝိညာဏခန္ဓာတို့ကိုခန္ဓာတင်္ကေနာရူပခန္ဓာဝေရဏခန္ဓာတင်ညာခန္ဓာတင်ဃာရခန္ဓာဟုတောယေရချင်းမြာတင်္ကိတာမြူရကိုအာယတနတင်္ကေနာဩရာရိကယတနာဆေဝါမနဓမ္မယတနာဟုတောယေရချင်းမြာတင်္ကိတာမြူရကိုဓာတုတင်္ကေနာတရဩရာရိကတဆေဝါတရဝိညာဏတောဟုတောယေရချင်းမြင်အာသိငိတာမြူရကိုတေရမာထိုဝိညာဏခန္ဓာတို့ကိုသတိလေဝါကုန်သောခန္ဓာဝေ နာရူပကဏ္ဍဝရဏကဏ္ဍအသင်္ချကဏ္ဍသင်္ခရကဏ္ဍတို့ဧကရဒတိတဝဘုန်းတော်အာရဏေအရားရီကရဏာဇေဝတမယန္တနာပုသောယတဲချင်းတို့ဖြင့်အဲအပြည့်စုံ ဧသရိလေဝကုံသောခန္ဓာဤရူပကန္နာဝရဏကန္နာတင်္ညာကန္နာတင်္ဃရကန္နာတို့ဖြင့်ဧကာရတိုက်တဇရဝကုံသောအာယရဏီဝရာရိကယရဏာဆေဝဓမ္မယရဏာတို့ဖြင့်ဧကာရတိုက်တဇရဝကုံသောဓာတုဤဝရာရိကတဆေဝဓမ္မဓာတို့ဖြင့်အသင်္ဂိတမြေတွားကုံဣရိဝိသနာဟိတို့ပြေတော်မူသည်ဟောတိဖြစ်ဤသက္ခာယရဏီနာသက္ခာယရဏီဆိုတာစကုပတာရာเนาะသက္ခာယရဏီဆိုတာဗါလဲရောစကုပတာရာအဲ့တော့စကုပတာရာဆိုတော့ဘယ်အုပ်စုလဲဗါလဲလို့မင်းအော်လာရိကအုပ်စုထဲမှာဗါလဲဗဲတယ်ဗါလဲအော်လာရိကယောအဲ့ဒါအရှင်းများ ဩလာရိကယုတ်တာနေလို့ရှိရင်တဲ့ဩလာရိကယုတ်တာနေလို့ရှိရင်နာမခန္ဓာ၄ပါး ਨੇ နှိမ်ပံကရည်ဖြစ်မယ်နာမခန္ဓာ၄ပါးကတာနေရင်လည်းပဲဩလာရိကဥဒ္ဒရတ္တကဘာဖြစ်လဲရည်ဖြစ်တယ်သဘောပေါက်တယ်နော်ပြောခဲ့ပြီမဟုတ်လား အဲ့တော့ဇကရယရဏီနဆိုတော့ဗါလဲနော်ဇကုပတ္တာရာဇကုပတ္တာရာဇေဘေဥ္စုဇေယောဥ္စုတွေဗါလဲဆိုရင်ဩလာဒီကောဒွရဒတာအဥ္စုတွေဗါလဲဩလာဒီကောဒွရဒတာတဲကတဘာဘာကကတ္တံနေလို့ရှိရင်နာမက္ခဏလေးပါနှိမ်ဗံကရီဖြစ်ပြီးတော့နာမက္ခဏလေးပါနှိမ်ဗံကကတ္တဖြစ်တဲ့အခါမှာဩလာဒီကောဒွရဒတာဘာဖြစ်မလဲရီမြန်ဖြစ်မယ်ဒါအပြည့်အစုံနော်အဲ့တော့ဇကရယရဏီနဆိုတော့ဇကုပတ္တာရာကိုခန္ဓာယရဏ detach လုပ်လိုက်မယ်ရူပခန္ဓာဇကရယရဏာဇကုတ္တသူပိုင်ဆိုင်တဲ့ရူပခန္ဓာဇကရယရ ပါတယ်နော်ငါကရူပခန္ဓာဆက်ခာယရဏဆကုထမင်းတို့ကနာမခန္ဓာ၄ပါမနရရဏဓမ္မရဏတတဝဉ္စနာတဓမ္မထဲဒီလိုပြောပြပါနော်အဲ့တော့တိအိတံမေးဆိုတာပါလဲတော့နာမခန္ဓာ၄ပါနေဗ္ဗံကွာလားနာမခန္ဓာ၄ပါနေဗ္ဗံဆိုတာနာမခန္ဓာ၄ပါဆိုတာစေတကြီးကိုစေစေတသိက်ဉာဏတနေဗ္ဗံပြောတာနော်အဲ့တော့စေတကြီးကိုစေစေတသိက်ဉာဏတကိုနာမခန္ဓာ၄ပါခန္ဓာဖွဲ့လိုက်တော့နာမခန္ဓာ၄ပါပေါ့ဟုတ်လားအာရဏကစေတကြီးကိုစေကဘာဖြစ်မလဲဆိုရင် စေတူယုကိုဇေကမနာယရဏဖြစ်မယ်စေတသိက်တွေ ਨੇ နှိပ်ဘာကဓမ္မယရဏဖြစ်မယ်စေတူယုကိုဇေကတတဝဉ္ဏဋတ်ဖြစ်မယ်စေတသိက်တွေ ਨੇ နှိပ်ဘာကဓမ္မဋတ်ဖြစ်မယ်သဘောပေါက်ပြီနော်အဲ့တော့တို့တို့បែងចែកနေတယ်အဲ့တော့နောက်တစ်ခုယေတယ်မှာရပြပြဘာပြန်ဆွဲမယ်ねオーラディガオーラネタအဲ့ဒီオーラディガオーラネタကိုခန္ဓာဖွဲ့လိုက်မယ်ခန္ဓာပါလိုက်မယ်နော်ရူပခန္ဓာဋတ်ကオーラディガရအာရာဏာကオーラディガယရဏ7ပါဋတ်ကオーラディガဋတ်7ပါအဲ့တော့သူရေတင်ဂိတာခန္ဓာ၃ပါအာရဏာ7ပါဋတ်က7ပါဆိုတော့အဲ့တော့တင်အတင်ဂိတာဆိုရင်၄ပါအတင်ဂိ တဆေတင်ဂိတ e well, yes. really ာဆိုလို့ရှိရင်ညစ်ကအသင်ဂိတာ၁၀ကတင်ဂိတာဆိုလို့ရှိရင်၈ကအသင်ဂိတာခန္ဓာယတနာတက်၊ကွဲပါစီနော်။ဒီလေးကဘာပြင်မှာလဲဆိုရင်နာမခန္ဓာလေးဘာပြင်မှာ။ဒီနှစ်ကဘာပြင်မှာလဲဆိုရင်မန္တယတနာဓမ္မယတနာပြင်မှာ။ဒီ၈ကဘာပြင်မှာလဲဆိုရင်တတဝဉနာတဲ့ဓမ္မဋ္ဌပြင်မှာ။ဩတို့ဟိုမှာမဲလုံးရခွေးရဆလတ်တက်နာ။အဲအဲ့ဒါဆိုနေဒီကတော့စုတက်ပြီနော်။အဲ့ဒါစုမယ်။အော်လိုက်ကြောက်တော်တာလို့စုမယ်။စုကြည့်မယ်။ ပါဠိတော်ကိုပြန်ဆိုလိုက်ပါအောင်သက္กายရဏိနာယေရမခန္ဓာသင်္ခီနာသင်္ခိတာယရဏသင်္ခီနာသင်္ခိတာဓာတုသင်္ခီနာသင်္ခိတာဒေဟိဓမေယေရမခန္ဓာသင်္ခီနာသင်္ခိတာယရဏသင်္ခီနာသင်္ခိတာဓာတုသင်္ခီနာသင်္ခိတာဒေရမကိတိကံဒေကိယယရဏိကိတိဓာတုယအသင်္ခိတာဒေရမစရိကံဒွိဟယရဏိအဋ္ဌာယဓာတုယအသင်္ခိတာသူကြီးဒေရမစရိကံဒွိဟယရဏယာဓာယဓာတုယအသင်္ခိတာနပိသက္กายရဏိနာသက္กายရဏတိယေရမအခြင်းဝေဒနာစိညာသင်္ခာရနိဗ္ဗာန်တု အရှင်မစိုးဒီနေရာမှာအတူဆိုရဲဒါကြောင့်မလို့ဆောင်းမွဲကဒီနေရာမှာမေးနေတယ်ဆက်ခယတ္တိအဆက်ခယတ္တနာကတ္တာဖြစ်ခိုင်းယေရမာရဆွေးပြပါဆိုပြီးတော့အရှင်များတို့ဒီနေရာမေးနေတယ်ဒီနေရာမေးတဲ့ခါမှာအရှင်များတို့ရှည်လေးမြောကြီးသွားမဖြစ် ਨੇ နာမခန္ဓာလေးမှာနေ့ဗံလို့ဖြေလိုက်ပါဘယ်လိုရှင်းမလဲနာမခန္ဓာလေးမှာနေ့ဗံအဲ့ဒါကဒီနေရာမှာတစ်ခါပြန်လာအောင်မယ်ဒီအောလာဓိကောက်ဒေါ်တတ်ကဒီနေရာမှာကတ္တာဖြစ်ပြီးတော့တစ်ခါပြန်လာမယ်ဒီနေရာကိုကြာတယ်အရှိဆုံးပဲဒီနေရာကြာတယ်ဘယ်လိုဆိုမလဲဘယ်လိုဆိုမလဲဝေဒနာတင်ညာတင်ခါရနေ့ဗံဒါပေမဲ့ဆောင်းမွဲရဒီနာဒီနာမှာမေးခွင့် မေဝဲမရှိဘူးဒီနားမှာမေဝဲမရှိဘူးသူရခ ộp ပုတ်ကိုပဲပေါော်ပြီးတော့ရေမစွဲခမ်းလိမ့်မယ်သက္ကယရဏရဲ့ရေထဲမှာဆွဲပြပါမယ်ဆွဲဘယ်လိုဆွဲရလဲနာမကန္တ၄ပါးနိဗ္ဗာန်အဲဒီနာမကန္တ၄ပါးနိဗ္ဗာန်ဆိုတာတကယ်တမ်းတည်ရောက်ထုံမယ်ဆိုလို့ရှိရင်ဘယ်လိုလဲတော့ဝေဒနာအသင်္ချသင်္ခါရစေရီယုကိုဈယ်နိဗ္ဗာန်သဘောဟုတ်ပြီနော် ပြောလိုက်ပါစေနော်ဆိုမှဒီလိုဆိုမယ်စံဃာရတ္ထနေနာသကရတနာသည်ယေရမအခြင်းနာမကနာလေးပါနိဗ္ဗာန်တို့ကိုခန္ဓာသင်္ခေနရူပကနာဥဒယရွေ့ချင်းဖြင့်အာသိငိတာမြူရကိုအာယတနာသင်္ခေနသကရတနာဥဒယရွေ့ချင်းဖြင့်အာသိငိတာမြူရကိုဓာတုသင်္ခေနသကုတ္တဥဒယရွေ့ချင်းဖြင့်အာသိငိတာမြူရကိုတေဟိဓမ္မေထောနာမကနာလေးပါနိဗ္ဗန်တို့စီပြန်ဆိုမယ်တေဟိဓမ္မေထောနာမကနာလေးပါနိဗ္ဗန်တို့စီယေရမအခြင်းအလာဒီကဥဒရတာတို့ကိုခန္ဓာသင်္ခေနနာမကနာလေးပါဥဒယရွေ့ချင်းဖြင့်အာသိငိတာမြူရကိုအာယတ မနအရနာဓမ္မအရနာဥဒောယိတရေချင်းဖြင့်အသင်္ဃိတာမြေရကုန်ဓာတုသင်္ဃိနာတရာဝဉ္ဏဓာဓမ္မရာဥဒောယိတရေချင်းဖြင့်အသင်္ဃိတာမြေရကုန်တေရမာဒူဩလာဒီကောင်ဒွာရတတုကိုဂတိမြောလကုံသောခဏိကနာတို့ဖြင့်ဂတိမြောလကုံသောယရနေယနာတို့ဖြင့်ဂတိမြောလကုံသောဓာတုဣတတို့အသင်္ဃိတာမြေတွဲကုန်သနေဣတိမောဇာယိတသောမေရတို့သတိရှိလာသောတေရမာဒူဩလာဒီကောင်ဒွာရတတုကိုသတ္တဝီလေးပါကုံသောခန္သေးနာမခန္ဓာတို့ဖြင့်တွယီနပါကုံသောအာယရနေမနအရနာဓမ္မအရနာတို့ဖြင့်အဋ္ဌာယစီပါး သောဓာတုဣတရာဝိညာနာရဓမ္မာရတို့မြားအသိငှိတာမြည်ရကုန်ဣတိဝိသနာဟိတို့ဖြစ်တော်မူသည်။အတ္တိပိယယကြီးတကဆိုရအောင်ဆို။သက္ကာယရတနာသက္ကာယရတနာသည်ယေရမအခြင်းနမကနာလေးပါနိဗ္ဗာန်တို့ကိုကနသိငှိနာရုပကရအောင်သောယေရချင်းမြားအသိငှိတာမြည်ရကုန်။အာယတနာသိငှိနာသက္ကာယရတနာဟုသောယေရချင်းမြားအသိငှိတာမြည်ရကုန်။ဓာတုသိငှိနာသက္ကုရဟုသောယေရချင်းမြားအသိငှိတာမြည်ရကုန်။တေဟိဓမ္မေထောနမကနာလေးပါနိဗ္ဗာန်တို့သည်ယေရမအခြင်းဩလာတေကောဩရတတတို့ကိုကနသိငှ သောအာယတနသင်္ကေတနာမနာယတနဓမ္မယတနာဟုသောရေချင်အာသေဂိတံမြေတော်ကုန်ဓာတုသင်္ကေတနာတရဝဉ္စနာဓမ္မရဟုသောရေချင်မြင်အာသေဂိတံမြေတော်ကုန်တေဓမ္မာဒုဩလာရိကယောဒွာရတတို့ကိုသရီးလေးပါးကွန်သောခန္ဓာနေနမခဏတို့ဖြင့်တွင်းနပါးကွန်သောအာယတနိ အေဘိရိုရ so, so, ူစီယာသမားတွေကတက်လေသွင်းလေးပါကုံသောခန္ဒီနာမခန္ဓာလေးပါးလို့ပြင်ကြတယ်ဒီကတည်းကထက်ထည့်သေးတယ်ဒီရိုရူစီယာသမားတွေတောင်းတယ်မမကြည့်သေးတယ်ပေါ့နော်ဆိုဒွိနဘာကုံသောဒွိနဘာကုံသောအာယရဏီမနာယရဏဓမ္မယရဏတို့ပြင်အထာယဝကုံသောဒါဒွိတတဝဉ္စဓမ္မဓာတ်တို့ပြင်အသိဉာဏ်ဒါမြည်တော့ကုံဣတိဝိသနာဟိတို့ပြေတော်မူသည်ဟောဒီပြေပြီဒီရိုရူဓာ၄ရတော့ဘယ်မှာတက်ခရလဲဆိုတော့ဘုန်းကြီးဘုန်းကြီးဆီမှာတက်သေးတယ်ပါတော့ဘုန်းကြီးကုမာရစီလည်းတက်သေးတယ်ပြီးတော့နောက်တစ်ခုက ဟိုဘုန်းကြီးဥနေဒရာရှိလေတက်ခဲတည်တယ်သူကဘုန်းကြီးဥနေဒရာအလက်တန်ကြတာဘုန်းကြီးဟိုဘုန်းကြီး కు မာရာကြတော့အငဲတန်းခြားတာအဲ့ဒါတက်ခဲရသေးတယ်။နောက်ရေအောင်စာသင်န်းလှုပ်တဲ့ခါကျတော့လေတစ်ခါပြန်တက်သေးတယ်။နောက်ကြတော့တပိတော့စာသင်န်းတက်ခဲပြည်တဲ့ခါကျတော့ဘုန်းကြီးရှင်မာတောင်းပြီးတော့ဒီအငဲတန်းစော် वा ကိုခြားသေးတယ်။အဲ့ဒါအဲ့တော့စော် वा တွေလှုပ်ဖြစ်မှဆိုလို့တပိတော့ဒီကြောင်းမှာကြတော့စော် वा လှုပ်ဖြစ်မလို့မလွဲဘူးပေါ့လေ။အာစာချမှာစာလှုပ်ဖြစ်တာ။အာသိင်္ဂိတာဗာတယ်တော့မယူတယ်မီလိကူတဲဂိရိုဖြစ်နေတော့ဟောတမီပြီးနော်။နောက်တစ်ခုကနာမရူပပစ္စည်း ထက်ပတ်ပါဠိလေးပါတယ်တံပဝေနာဆိုတာပါတယ်မလို့တောင်နော်အဲ့တော့နာမရူပါပြေညာဉာဏ်ရုပ်တော်အကြောင်းကြောင့်တံဝေနာဖြစ်တော်အတ္တလာယရဏအတ္တလာယရဏသည်ဝါဣဇ္ဇတိကယရဏ6ပါသည်လို့လည်းဆိုသေးတယ်ဘယ်လိုဆိုလဲနာမရူပါပြေညာဉာဏ်ရုပ်တော်အကြောင်းကြောင့်တံဝေနာဖြစ်တော်အတ္တလာယရဏအတ္တလာယရဏသည်ဝါဣဇ္ဇတိကယရဏ6ပါသည်အစ်ကိုများတို့ဒီပြတော့ပြောပြအောင်မယ်ဒီအတ္တလာယရဏဆိုတာလေပတ္တာရယုံ9ပါရဲစေရိယုံ90ကိုပြောတာအတ္တလာယရဏဆိုတာဘာပြောတာလဲ ပြောပါဗျာပြောတာတော့ပတ္တာရယုံ9ပါးရယ်စေရိယ90ရယ်ပြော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 ပါတယ်တော့ပတ္တာရယုံ9ပါးရယ်စေရိယအဲတော့ပတ္တာရယုံ9ပါးကပတ္တာရယုံ9ပါးကဇကယရဏသောဒာယရဏကာနာယရဏဇီဝယရဏကာယယရဏဒီလိုဖြစ်သွားတယ်ပတ္တာရယုံ9ပါးပါဖြစ်မလဲဇကယရဏသောဒာယရဏကာနာယရဏဇီဝယရဏကာယယရဏဖြစ်ပြီးတော့စေရိယ90ကမနာယရဏဖြစ်မယ်သူကအတွင်းအတွင်းအတွင်းအစ္စတိကတန်တန်ထဲမှာဖြစ်တဲ့အာရဏအထာအာရဏဘယ်နှပါရှိတယ်လို့မြင်အာရဏ17ပါရှိတယ်အတွင်းကအတွင်းကဘယ်နှပါလဲဆိုရင် ညာတွင်း၆ပါးပြင်၆ပါးပဲဘယ်လိုလဲ၆ရက်၆၆၄စနေမို့လားအဲ့တော့အိသရတ္ထ ika ယတနာပဏမရှိမှလည်းဆိုရင်၆ပါးရှိတယ်။ဘာရိဒါယတနာပဏမရှိတယ်ဆိုရင်၆ပါးရှိတယ်၆ရက်၆၆၄စနေစနေရှိတယ်မို့လားအဲ့တော့အိသရတ္ထ ika ယတနာအတွင်းမှာဖြစ်တဲ့အာယတနာ၆ပါးပါဗာရိဒါဆိုရင်ဆက္ခာယတနာသောတာယတနာကာနာယတနာသီဝါယတနာမနယတနာအပြင်မှာဖြစ်တဲ့အာယတနာ၆ပါးပြောမယ်။ရူပယတနာတဒ္ဒယတနာကာနာယတနာသဒယတနာဖောဒဘာယတနာတမယတနာသဘောပေါက်ပြီနော်။အရှင်မြတ်တို့ကအရှင်မြတ်တို့ကဇကားကိုင်ပြောခြင်းပြည်အရှင်မြတ်ဟိုဟ ဟိုဓမ္မယရဏဓမ္မဒတရဲ့မှာဟိုစေတသိက်တွေမပေါ ው လားဆိုရင်စေတသိက်တွေအပြင်းအတွင်းမှာဖြစ်더라အပြင်းမှာဖြစ်더라လို့မြင်ပါရတယ်။ဟမ်စေတသိက်တွေအတွင်းမှာဖြစ်တယ်လေစေတသိက်ပဲအပြင်းမှာဖြစ်အပြင်းမှာဖြစ်နေဟိုစစ်မြေမှာစေတသိက်ရှိလားဆိုရင်မရှိဘူးဒီเจ้าမှာလေစေတသိက်ရှိလားမရှိဘူးနော် အဲ့ဒါဒါမှမဟုတ်နည်းပါးကပ်ပြီးတော့ပြောစရာတော့ရှိမှာလို့ဒါမှမဟုတ်တော့အဲ့တော့မြားရရလိုက်ပြီးတော့အစိုးရရေရေဘူးရနီးပေါ့လေအဲ့ဒီလိုနေမှတ်တာပေါ့เนาะအတွင်းအရန္နာက6ပါအပြင်အရန္နာက6ပါအတွင်းအရန္နာ6ပါပါလေတော့ဆိုရင်သက်ခသက်ကူသဒ္ဓါကနာဇီဝါကာယမနမတ်မိပြီနော်အဲ့တော့အေဇတိကယန္တနာ6ပါဒီအသလာယန္တနာတွေမှာဒီ6ပါပါတယ်တာလာယန္တနာမှာပါပါလဲ6ပါပါတယ်တော့မြော ဆိ so, uh, ုပါဗဒ္ဒရာယုံငါးခုသည်ဗဒ္ဒရာယုံငါးခုသည်စကုဗဒ္ဒရာသည်စကုဗဒ္ဒရာသည်သဗ္ဗယရဏမိသောဒာဗဒ္ဒရာသည်သောဒာယရဏမိဂာနဗဒ္ဒရာသည်ဂာနယရဏမိဇီဝဗဒ္ဒရာသည်ဇီဝယရဏကာယဗဒ္ဒရာသည်ကာယရဏမိစရိယုကိုဇဲသည်မနယရဏမိပြန်ဖွက်တော့ဆိုဗဒ္ဒရာယုံငါးခုသည်ဗဒ္ဒရာယုံငါးခုသည်ရူပခန္ဓာမိစရိယုကိုဇဲသည်ဝိညာဏခန္ဓာမိဒီမှာအရာရောက်စရာတော့ကာဒီ၆ပါးကိုဣဇ္ဇတိကယရဏမှုတို့ယည်တွဲချင်းပြီလို့တမန်ဆိုတယ်ဘယ်လိုဆိုလဲ အေဇဒိကယတနာဟုဆိုရည်သွဲခြင်းမြင်ဘုန်းကြီးမလားပုရိသအုပ်တဲ့မှာ6 6ဆိုပြီးတော့ကွန်ပျူတာရိုက်မလာလားအဲအဲရိုက်မလာပဲဖြစ်မှာပါ။မရိုက်မလာဖြစ်မယ်။ဘုန်းကြီးကလည်းပဲဟိုဘရုဘရုအပြင်ကြားတာလည်းဖြစ်ရင်ဖြစ်မယ်။အဲ့တော့အရှင်ဘုရားအေဇဒိကယတနာဟုဆိုတာအေဇဒိကယတနာလို့မှတ်လို့ရှင်ကိုယ်စိတ်ထဲမှာဗမာဖြစ်ချင်ရမလဲ6ပါ။သဘောပေါက်တယ်နော်။ Now အေဇဒိကဓာတ်ဟုဆိုရည်သွဲခြင်းမြင်အေဇဒိကဓာတ်ကြတော့သူက17ဓာတ်ဖြစ်သွားတယ်။အေဇဒိကဓာတ်ကြတော့ဘယ်ဓာတ်ဖြစ်သွားလဲ။17ဆိုသက္ကဝဓာရာဒီ သေကုသတာသည်သေကုဓမ္မီသောတာပတာသည်သောတာဓမ္မီကာနာပတာသည်ကာနာဓမ္မီဇီဝပတာသည်ဇီဝဓမ္မီပြီးတော့ကာယပတာသည်ကာယဓမ္မီသကဝိညာဉ်တွဲသည်သကဝဉာဏဓမ္မီသောတာဝိညာဉ်တွဲသည်သောတာဝဉာဏဓမ္မီကာနာဝိညာဉ်တွဲသည်ကာနာဝဉာဏဓမ္မီဇီဝဝိညာဉ်တွဲသည်ဇီဝဝဉာဏကာယဝိညာဉ်တွဲသည်ကာယဝဉာဏဓမ္မီမနောရဝဇံတမ္ပရိဇာဉ်တွဲသည်မနောဓမ္မီကျွန်းသောစိတ်56ခုစီမနောဝဉာဏဓမ္မီလို့လာအောင်မဟုတ်လားအဲ့တော့ယုတ်တတ်က9တတ်စိတ်တတ်က9တတ်ပေါင်းလိုက်တော့80တတ်ပဲ စနေတဲ ا ا ام ام ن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  ့ရှ ا ا. أ ိမယ်တဘောပါလားပုံ이사ဟုတ်တယ်မှာဒီလိုတို့ဘုန်းကြီးစာဟုတ်တယ်မှာ66ဖြစ်နေအမမက60နဲ့ဖြစ်ရမယ်ဘယ်လိုပြရမလဲ60နဲ့ဖြစ်ရမယ်ဆူတဲ့ကဘယ်လိုဆူမလဲရောက်ောက်တိုင်းရောက်ောက်စီရတော့တိုင်းဘယ်လိုဆူမလဲအစ္စရိကယရနာဟုသောယည်တဲ့ချင်းဖြင့်စိတ်ထဲမှာဗန္ဓမာမ့မလဲ6ပါအစ္စရိကတာဟုသောယည်တဲ့ချင်းဖြင့်စိတ်ထဲမှာဗန္ဓမာမ့မလဲ17ပါမြင်လားမြင်တယ်နော်အဲ့ဒါလေးမှတ်ထားအဲ့တော့ကဲသူ့ပိုင်ဆိုင်ထားတဲ့ဟွန်းဒီလိုတို့ကဒီကမပြင်းရသေး အဲ့ဒါကြောင့်မို့အရှင်များတို့စာအုပ်ထဲမှာအဲမာတာတွေကိုပြင်ရတော့ပြင်ပြီမလား isati isati လို့ပြင်ပြီမလားပြင်ပြီမလားပြင်ပြီးပြီကဲဆိုကြအောင်စုံမေယျအသေးပဲပြောမယ်အဲ့တော့သူကခန္ဓာနှပါအာယတနာ6ပါဒါ72ပါเนาะဒါမှမဟုတ်ရူးရူးစုမယ်အဲ့တော့ဒီ ခေါ်ပုတ်ထဲမှာကတားထဲမှာဘသူတွေဘသူတွေဝင်နေလဲလုံမဲလို့ရှိရင်ပတ္တာရယုံ၅ပါးဆိုတဲ့အောလာရီကာယုံတဲ့ပါတယ်เนาะပြီးတော့စေတူယုကိုစေလို့ဆိုရတဲ့ဝိညာဉ်လည်းပါတယ်မမေ့နဲ့เนาะအဲ့တော့အောလာရီကာယုံနဲ့ဝိညာဉ်နဲ့ကတားနေတဲ့အခါမှာယေဓမ္မာယဖြစ်တင်တာဘသူတွေလို့မြင်ဝေဒနာအတညာသင်္ခါရနိဗ္ဗာန်เนาะအဲဝေဒနာအတညာသင်္ခါရနိဗ္ဗာန်ကတားနေရင်ဟောဆိုလို့ရှိရင်ဘသူယေဓမ္မာယဘသူဖြစ်မယ်နော်အောလာရီကာတို့တောရတာဝိညာဉ်နဲ့ခန္ဓာ ဒီဘဘောက်မှာတောင်းကတော့အပြည့်မပေါုံတော့ဒီမဲ့ရေးပြန်ဆွဲတဲ့ခါမှာပြည့်လာတယ်ဒီမှာတော့အော်လာတွေကရွေးနေပါပါတယ်၅ဘာပဲလေးပတာရရွေး၅ဘာပဲပါတာလေးဒီထဲမှာအော်လာတွေကရွေးနေပါပါတော့၅ဘာပဲเนาะစေဒီယိုကိုစေတော့ပြည့်ပါတယ်เนาะစေဒီယိုကိုစေတော့ဗျစ်လဲအပြည့်ပါတယ်ဒီရေးပြန်ဆွဲတဲ့ခါမှာအော်လာတွေကဒေါ်လာသားဗျံပြစ်လာတယ်ပြည့်လာတယ်သဘောပေါက်တယ်เนาะဒီမှာတော့ကတော့မနပါပဲပါတယ် ပဒရရုံအဘယ်ပါလဲပဒရရုံအဘယ်လိုကွာလဲဩလာတိကယုံပဲပါတယ်ဒီမှာကျတော့ပြန်ပြည့်လာတယ်အဲ့တော့အရှင်များတို့သိထားဖို့ရခိုင်အရှင်များတို့ခုနကအသေးပဲပြောခဲ့တာကဩလာတိကယုံဒေါ်ရတ္တနဲ့ဝိညာဉ်နဲ့ခန္ဓာကတ္တာနေလို့ရှိရင်ဝိရဏသိညာသင်္ခါရနေဗံကရေဖြစ်ပြီးတော့ဝိရဏသိညာသင်္ခါရနေဗံကကတ္တာဖြစ်တဲ့အခါမှာဩလာတိကယုံဒေါ်ရတ္တဝိညာဉ်နဲ့ခန္ဓာဘာပြည့်ဖြစ်မလဲရေမြင်ပြည့်မနော်အဲ့တော့သူ့ရဲ့ခန္ဓာအဲ့တော့ဒီဝိရဏသိညာသင်္ခါရနေဗံကိုခန္ဓာဖွဲ့လိုက်တော့ဗါလဲတော့ဝိရဏခန္ဓာသိညာခန္ဓာသင်္ခါရခန္ဓာနေဗံခန္ဓာမြောက်အာယရဏာရောဓမ္မ ဩလာရိကောရတာစေတေယုကိုစေခန္ဓာဖွဲ့လဲလို့ရရင်ခန္ဓာမနဘာရရမလဲဟမ်ဒီမှာဩလာရိကောရတ nah ာခန္ဓာမနဘာရမလဲရူပခန္ဓာစေတေယုကိုစေကဝိညာဏခန္ဓာအာယတနာကြတော့ဩလာရိကယတနာ7ပါမန္နာယတနာဓာတ်ကကြတော့ဩလာရိကဓာတ်7ပါအဲ့တော့တင်ဂိတကနေစတေစကွန်ဆိုတော့အာတင်ဂိတကဘာဖြစ်မလဲဆိုရင်3တစ်တေ3ကဘာဖြစ်မလဲဆိုရင်စေတေသိခန္ဓာ3မှာဖြစ်မယ်ဘာဖြစ်မလဲစေဝိဒေနခန္ဓာတင်ညာခန္ဓာတင်ကားခန္ဓာအမှတ်မိတော့ဒီကနော်တစ်တစ်ကဘာဖြစ်မလဲဓမ္မယတနာဓမ္မတံမြင်မစည်နော်ပါဠိတော်ပြုံးဆောင်မယ် တာလာယရဏပစ္စယာအာနာမရူပပစ္စယာတာလာယရဏေနယေဓမ္မာပါဠိတော်ထဲမှာဟိုတံပွေးနှမမပေါုံတော့ပါဠိတော်ထဲမှာပါတယ်နော်တံပွေးနှမမပေါော်။အဲ့နဲ့ပြတဲ့အခါမှာတံပွေးနှမပါတာ။ပြတ်စို့နာမရူပပစ္စယာတာလာယရဏေနယေဓမ္မာခန္ဓာသင်္ခေနသင်္ခိတာယရဏသင်္ခေနသင်္ခိတာဓာတုသင်္ခေနသင်္ခိတာဒိဋ္ဌိဓမ္မေယေဓမ္မာခန္ဓာသင်္ခေနသင်္ခိတာအာရဏသင်္ခေနသင်္ခိတာဓာတုသင်္ခေနဒေရမကရိကံဒေကိယယရဏေကိတာဓာတုယသင်္ခိတာဒေရမတိ I don't know, maybe. တရားလ యన မရူပဝိဇ္ဇာနယုသောကြောင့်ကြောင့်တံဝေနဖြစ်သောတရားရဏတရားရဏသည်ဝါယေဇရီကယရဏ၆ပါးစီဤရမချင်းဝေဒနာသင်ညာသင်္ခရဏိဗ္ဗံတို့ကိုကန္နာသင်္ခေနာရူပကန္နာဝဉ္ဇဏကန္နာဟုဆိုဤရချင်းဖြင့်အသိငှိတအမြေရကိုအာယရဏသင်္ခေနဤဇရီကယရဏဟုဆိုဤရချင်းဖြင့်အသိငှိတအမြေရကိုဓာတုသင်္ခေနာဤဇရီကတဟုဆိုဤရချင်းဖြင့်အသိငှိတအမြေရကိုတေဣဓမ္မေတို့ဝေဒနာသင်ညာသင်္ခရဏိဗ္ဗံတို့စီဤရမချင်းဩလာရီကဩရတဝဉ္ဇဏကန္နာတို့ကိုကန္နာသင်္ခေနာဝရဏကန္နာသင်ညာကန္နာ ငါရကနာဟောတော်ရေရချင်းမြာသင်္ကိတာမြူရကုန်အာယတနသင်္ကိနာဓမ္မာယတနဟူသောရေရချင်းမြာသင်္ကိတာမြူရကုန်ဓာတုသင်္ကိနာဓမ္မာတဟူသောရေရချင်းမြာသင်္ကိတာမြူရကုန်ဒေရမတ္တောအရိကောဒရဒဝဉာဏေကဏ္ဍတို့ကိုကတိမြောလကုန်သောခဏိကနာတို့ဖြင့်ကတိမြောလကုန်သောယရဏိယယတနာတို့ဖြင့်ကတိမြောလကုန်သောဓာတုဣတတို့ဖြင့်အာသင်္ကိတာမြူရကုန်တဏိဒေရမတ္တောအရိကောဒရဒဝဉာဏေကဏ္ဍတို့ကိုတိတိသုံးပါကုန်သောခန္ဓာဝေဒနာကဏ္ဍသိညာကဏ္ဍသင်္ခာရကဏ္ဍတို့ဖြင့်ဤကဏ္ဍတဘာသောအာယရဏိနာဓမ္ အတင်းဤရမြွှဲတော်ကိုဣတိဝိသနာဤသို့ပြတော်မူသည်ဟောတိဖြစ်၏အကြည့်သောနာမရူပပစ္စယအနယဟုသောကြောင့်တံဝေနာဖြစ်သောတာလာယရဏိနာ ဒါລະယတနာသည်ဝါယိသရိကယတနာ၆ပါးသည်ယေရမအချင်းဝေဒနာတင်ညာတင်္ခာရနိဗ္ဗာန်တို့ကိုခန္ဓာသင်္ခေနရူပခန္ဓာဝဉာဏခန္ဓာဟုဆိုယေရချင်းမြာသင္ဒမြိရောကိုအာယတနာသင်္ခေနဣဇရိကယတနာဟုဆိုယေရချင်းမြာသင္ဒမြိရောကိုဓာတုသင်္ခေနဣဇရိကတည်းဟုဆိုယေရချင်းအသင္ဒမြိရောကိုတိဋ္ဌိဓမ္မေဟိထိုဝေဒနာတင်ညာတင်္ခာရနိဗ္ဗာန်တို့သည်ယေရမအချင်းဩရရိကဟုဒွရတ္တာဝဉာဏခန္ဓာတို့ကိုခန္ဓာသင်္ခေနဝရဏခန္ဓာတင်ညာခန္ဓာတင်္ခာရခန္ဓာဟုဆိုယ သင်္ခိတံမြူရကုံဓာတုသင်္ခိတံဓမ္မရာဥသောရွေ့ခြင်းမြာသင်္ခိတံမြူရကုံတေဓမ္မာဒူဩလာ၎င်းတို့ရတဝញ្ញနေခန္ဓာတို့ကိုအတီသောမကုံသောကဏ္ဍေဝရဏေခန္ဓာတညာခန္ဓာသင်္ခရခန္ဓာတို့ဧကဏဓဝသောအရေနေနာဓမ္မအရေနပြေဧကဓဝသောဓာတုရာဓမ္မဓပြေအသင်္ခိတံမြူရကုံဣရိဝိသနဟိတုပြေတော်မူသည်ဟောတိပြီမလီပြာအရူပဝိညာအရူပဆိုဆိုအရူပဝိပလေခုစေတသိက်တိန်သာသည်အရူပဘဝမိ၏ အဲသူရရောက်ကလည်းတိထားဖို့လိုသေးတယ်အဲတို့ဘေးတို့ဘုံမလားဗုဒ္ဓစာဘုရားအဲဒီလိုတိသားလွယ်အောင်ရောက်အောင်လေးပြတာတယ်။ကြဲဆိုခဏခဏခဏဖတ်ဆာခဏဖတ်လို့ဆိုစေတသိက်ဒိဉ္ဒရူတွင်ဆိုပါစေတသိက်ဒိဉ္ဒရူတွင်ဝေဒနာသည်ဝေဒနာခန္ဓာမြီတင်ညာသည်တင်ညာခန္ဓာမြီဝေဒနာတင်ညာမကျဉ်သောစေတသိက်အဋ္ဌရတာသည်အဲ့တော့တင်သားဆိုတော့ဘယ်တော့じゃမလို့အဋ္ဌဝီသသည်ဟုတ်တယ်မလား ၃၀မှ <laughs> <laughs> ာ၃၂မှ၃၀ဘလောက်ကျမှာ26ဆိုဝိညာဉ်အသင်္ညာခြင်းသရတိအာထဒိမ့်သရတိအာထဝိသတိတင်္ခာရခန္ဓာမိအော်ဘာလဲတော့အရူပုပ်ပဲ၄ခုသည်ဝိညာဉ်ນະခန္ဓာမိခန္ဓာပမာဘယ်လဲ၄ပါနော်ဆိုမအရူပုပ်ပဲ၄ခုသည်မနယရဏမိသရတိဒိမ့်သာသည်ဓမ္မယရဏမိအရူပုပ်ပဲ၄ခုသည်မနောဝိညာဏဓမ္မမိသရတိဒိမ့်သာသည်ဓမ္မဓမ္မမိ တော်ပါ့ဗျာနော်ခန္ဓာ भने ပါ ले 4ပါအရณะ भने ပါ ले 9ပါဓာတ်က भने ပါ ले 9ပါတူပါ့ဗျာနော်အဲ့တော့အရူပဘဝိနာရူပဘဝတိဆိုတော့နာမခန္ဓာ4ပါပဲဒါပါတဲ့ရောနာမခန္ဓာ4ပါပဲနော်ဒီဟောပုတ်ထဲမှာဘယ်နှပါပါလဲလို့မြင်နာမခန္ဓာ4ပါပါနေတယ်ဟောပုတ်ထဲမှာဘယ်နှပါပါနေတော့နာမခန္ဓာ4ပါပါနေတယ်အဲ့တော့နာမခန္ဓာ4ပါကတားနေရင်နာမခန္ဓာ4ပါကတားနေရင်ပါပါဆွဲမယ်လေ ဩလာဒီကာဟုဓရဒတာဩလာဒီကာဟုဓရဒတာကတ္တပြန်ပြရင်လေရေဓမ္မရပါမြန်ဆွဲမလဲနာမခန္ဓာ၄ပါးနေပါအောင်ပြန်ဆွဲမယ်သဘောပေါက်တယ်နော်အဲ့တော့နာမခန္ဓာ၄ပါးကတ္တနေရင်ဩလာဒီကာဟုဓရဒတာကိုရေဆွဲမယ်ဩလာဒီကာဟုဓရဒတာကတ္တနေရင်နာမခန္ဓာ၄ပါးနေပါအောင်ရေဆွဲမယ်ဒီနေရာမှာနှခါပါခဲ့ပြီနော်အဲ့တော့ဒီမှာနာမခန္ဓာ၄ပါးနေမယ်ဒီမှာ जाकर သေယုတ်ထုတ်ဆုမယ်ဒီမှာ जाकर ဘာလို့ဆုမလဲဝေဒနာသိညာသင်္ခါရစေရိုကိုစေနေဗ္ဗံတို့တို့ဆုမယ်နော်ကြဲဝေဒနာသိညာသင်္ခါရစေရိုကိုစေနေဗ္ဗံကိုခန္ဓာ မနာယရဏနဲ့ဓမ္မယရဏပဲနော်စိတ်ကမနာယရဏစိတသိတဲ့နေဘံကဓမ္မယမနာအဲဗါလဲတော့အဲစိတသိတဲ့နေဘံကဓမ္မယရဏအဲတော့စေဒီယို90ကတတဝဉ္ညနာတဲ့နော်စိတသိတွေနေဘံကဓမ္မတဲ့အဲတော့၄နင်းနဲ့တင်ဂိတာက၄နင်းနဲ့ဆိုတော့အာသင်ဂိတာဗါလဲတော့တဲတဆတဆမြင်မနေနော်ကဲဗါလဲတော့ဆို အရုပဘဝေနယေရမခဏသင်္ကေနအာသင်္ကိတာယရဏသင်္ကေနသင်္ကိတာဓာရုသင်္ကေနသင်္ကိတာဒိဋ္ဌိမေယေရမခဏသင်္ကေနအာသင်္ကိတာယရဏသင်္ကေနအသင်္ကိတာဓာရုသင်္ကေနသင်္ကိတာဒေရမဂတိကဏေဂတိယရဏေကတိဓာရုအာသင်္ကိတာဒေရမဧကိနကဏေနာတတဟာယရဏေဒတဟိတာဓာရုယာသင်္ကိတာ အရူဘာဝေနာအရူဘာဝဝသည်ယေရမအချင်းဩလာရီကောက်တော်ရသားတို့ကိုခဏသင်္ကေနနမကနာလေးပါဟုဆိုရွဲ့ခြင်းဖြင့်အာသင္ဂိတံမြည်ရအကိုအာယရဏသင်္ကေနမနရဏဓမ္မရဏဟုဆိုရွဲ့ခြင်းဖြင့်အာသင္ဂိတံမြည်ရအကိုဓာတုသင်္ကေနမနောဝိညာဏတဓမ္မရဟုဆိုရွဲ့ခြင်းဖြင့်အာသင္ဂိတံမြည်ရအကိုဒိဋ္ဌိဓမ္မေဩလာရီကောက်တော်ရသားတို့သည်ယေရမအချင်းဝေဒနာအသင်္ညာသင်္ခရာစေရုဟုစေနိဗ္ဗာန်တို့ကိုခဏသင်္ကေနရူပကနာဟုဆိုရွဲ့ခြင်းဖြင့်ဒီဩလာရီကောက်တော်ရသားရဲ့ခဏရဏတဲ့ဒီပဲနော်ဟုတ်တယ်မလား သောခန္ဓာသင်္ကေတရူပကန္ဓာဝိသရခြင်းမြာသင်္ကေတမြူရကောအရณะသင်္ကေတဟောရဓိကအရณะစေဘုဒ္ဓိရခြင်းမြာသင်္ကေတမြူရကောဓာတုသင်္ကေတဟောရဓိကတစေဘုဒ္ဓိရခြင်းမြာသင်္ကေတမြူရကောဒေရမတောဝေဒနာသင်္ညာသင်္ခ ara သရိယောစေနိဗ္ဗာန်တောကိုကတိမြောလကုံသောခန္ိကနာတို့ဖြင့်ကတိမြောလကုံသောယတနိယယတနာတို့ဖြင့်ကတိမြောလကုံသောဓာတုဣတတို့ဖြင့်အသင်္ကေတမြူရကောသတိဣတိပုတ်ဆိုင်သို့သောမေတော်စီသတိရှိလာသောဒေရမတောဝေဒနာသင်္ညာသင်္ခ ara သရိယောစေနိဗ္ဗာန်တောကိုဧကိနရဘ တဒိုင်စ ేవ ကွန်သောယရနေဩလာရိကယရနာတို့ဖြင့်တဒိုင်စ ేవ ကွန်သောဓာတုရီဩလာရိကဓာတို့ဖြင့်အာသင်္ဌိတမြည်ရွက်ကွန်ဣရိဝေသနဟိတို့ပြေတော်မူသည်ဟောတိပြေတို့ဆရာသမားတွေကတဒိုင်စ ేవ ကွန်သောအာရနေဩလာရိကယနာစေဘာတို့ဖြင့်စေဘာကထက်ထက်ထည့်နေတယ်နော်အဲ့ဒါကြောင့်မထည့်တော့နဲ့ဆိုအကြည့်စုံ အရူပဘဝေန <incarcerated> ာရူပဘဝစေယေရမအရှင်ဟောရာတိကဟေ <ients> ာတ so <gra> <speaking> ော်ရတာတို့ကိုခနာသင်္ကေနနမကနာလေးပါဟုဆိုရခြင်းဖြင့်အာသိင္ဒံမြူရကိုအာယတနသင်္ကေနမနယတနဓမ္မယတနဟုဆိုရခြင်းဖြင့်အာသိင္ဒံမြူရကိုဓာတုသင်္ကေနမနဝိညာဏတဓမ္မရာဟုဆိုရခြင်းဖြင့်အာသိင္ဒံမြူရကိုတေိဒ္ဓမေတ္တဟောရာတိကဟောတော်ရတာတို့သည်ယေရမအရှင် ဝေဒနာသင်ညာသင်္ခါရစရိယဥစေနိဗ္ဗာန်သို့ခန္ဓာသင်္ခေနရူပကဏ္ဍဥဒယရခြင်းမြာသင်္ခေဒံမြရကုန်အာယတနသင်္ခေနဩရာဓိကယရနာဥဒယရခြင်းအသင်္ခေဒံမြရကုန်ဓာတုသင်္ခေနဩရာဓိကတဆေပါဥဒယရခြင်းဒီကတော့ဆေပါထက်လာတော့မယုတ်မလွန်ဟောလာဆေပါထက်လာတော့စ ਿਆ ရီကလည်းဆေပါထက်တယ်မလားဆို ကံအာယတနသင်္ကေတဟောရာဓိကအာယတနသေဝသို့ယေရချင်းမြာသင်္ကေတမြေတော့ကိုဓာတုသင်္ကေတဟောရာဓိကသေဝသို့ယေရချင်းမြာသင်္ကေတမြေတော့ကိုတေရမံဒုဝေဒနာတင်ညာသင်္ကေတဆေရေဂုဆေနိဗ္ဗာန်တို့ကိုဧကိနောတဝသောခန္တီနာရူပကနာမြေတတိုင်းသေဝကုန်အာယတနိဟောရာဓိကယတနာတို့ဖြင့်တတိုင်းသေဝကုန်သောဓာတုဟောရာဓိကဒသုမြာသင်္ကေတမြေတော့ကိုဣတိဝိသရဟိတောပြီတော်မူသည်ဟောတိဖြစ်၏ကပီယောဟာကတဗျံဟောဟောရမူရယချင်းယောက် အဲ့တ <P ics> ေ <aún> ာ့ဒုတိယနေရာတတိယနေရာတို့နိုင်ခဲ့သို့အသင်္ကိတအသင်္ကိတပြုအတုမူမူအသင်္ကိတတာမန်ပြည့်ပြမဂတာကိုဓမ္မောဒရာပြုတော်မူလို့တို့ရာသရုရာနေရာနဲ့ကတာပြင်ဟောတော်မူအဲ့လားအတိုင်းကြက်ထားကြက်ထားကြက်ထားဆိုတော့ဒီမှာအိဓိပေပြောမယ်အသင်္ကိတအသင်္ကိတအသင်္ကိတတာမန်ပြည့်၏အာတိုင်းမဒိရနေ sorry ပြင်မဒီအိဓိပေကပါလို့ သတုဋ္ဌတတိယစာကြည့်သူကဒီမှာအရုဒိယနိယာမှာတင်ဂိတိနာဆိုတဲ့ပုဂ္ဂိုလ် ਨੇ အထူးပြုထားတယ်တတိယနိယာမှာကျတော့အတင်ဂိတိနာဆိုတဲ့ပုဂ္ဂိုလ် ਨੇ အထူးပြုထားတယ်သရုဒ္ဓနိယာမှာကျတော့ဟိုဘက်ကရောဒီဘက်ရောဘာဖြစ်လဲ။တင်ဂိတာရောဒီဘက်ကရောတင်ဂိတာတင်ဂိတာတာမင်ညပါသူကအထူးမဟုတ်ဘူး ဒီပုတ်တွေရဝိသေသနာတွေเนาะဒီဒီပေါ်ကပုတ်တွေကဗလားတော့ဝိသေသနာတွေတော်တော်များๆကဝိသေသနာဝိသေသရာတို့ဗရဏဘာလဲအောင်ပြားလိဝိဘကမှုတူမြဲဟူရိဝိသေသနာဝိသေသရာတူလျာဓိကရဏအထူးတိမြဲဆိုပြပါသူတို့လျာဓိကရဏဝိသေသနာပုတ်ရှင်တော့အရတူတယ်တူလျာဓိကရဏဝိသေသနာပုတ်တွေကများသွားဖြင့်ဝိဘတ်တူတာများတယ်ဘာဘာအပြင်မှာလဲများသွားဖြင့်ပါ အေကိနဘေကုနာရအေကိနတပါတော့ဘေကုနာယဟန်အေကိနလဲယဟန်မယ်ဘေကုနာလဲယဟန်မယ်ရှင်းပေါင်းတော့ဘို့အရတူတယ်အဲ့လိုအရတူတဲ့နေရာမှာပြောဆိုရင်ရှင်းကအေကိနဆိုလို့ချင်းနောက်ကဘေကုနာအဲ့တော့အေကောဘေကုအဲအဲအေကောဆိုတာကပထမပါပဲ အဲဒီကွာလေပထမပဲအဲဒီလိုရှင်းပုံတော့ပို့ကတူလီယဒီကရဏပို့မှန်ရင်ရှင်းပုံတော့ပို့မဖြစ်မလို့ဆိုရင်အယတူတယ်ဒါပေမဲ့တော့နည်းနည်းပါးပါးပဲတူလီယဒီကရဏပို့ဖြစ်ရသားနဲ့အယမတူတာဆိုတော့ဒီဝိဘက်မတူတာဆိုတော့ဒီတဏိယာပဲများသောဖြင့်ပြိဋိကသုံးပုံမှာတူလီယဒီကရဏဝိသေသနာဝိသေသယာပုတ်ချင်းချင်းဆိုလို့ရှိရင်ဘာပဲတူတယ်ဆိုပါဘာပဲတော့ပရဏပါလေဟုတ်ပြားလီဝိဘက်ကတော့များသောဖြင့်တူတယ်လိန်ပြားတာရှိတယ်ဟုတ်ပြားတာရှိတယ်များသောဖြင့်ဘာတော့တူတယ်ဆိုရင်ဝိဘက်တူတယ်အဲဝိဘက်မတူတာဆိုလို့ဒီ ဒီအပိဓမ္မပိဒကမှာဒီနာလေးတနေရပါဒါဝိဒေသနာဒါဝိဒေသရာဒါဝိဒေသနာဒါဝိဒေသရာအဲ့တော့ဒီသင်္ကိတ္တနာအာသင်္ကိတာပုဂ္ဂိုလ်အထူးပြုတာအာသင်္ကိတ္တနာပုဂ္ဂိုလ်ကလည်းသင်္ကိတာပုဂ္ဂိုလ်အထူးပြုတာပဲအဲ့တော့အဲ့တော့သင်္ကိတာပုဒုတိယနေရာမှာသင်္ကိတာပုံနဲ့အထူးပြုထားတယ်တဲ့အဲ့တော့တတိယနေရာမှာကျတော့အာသင်္ကိတာပုဂ္ဂိုလ်နဲ့အထူးပြုထားတယ်တဲ့ဒီစတုတ္ထနေရာမှာကျတော့သင်္ကိတာအာသင်္ကိတာရယ်အဲ့လိုအထူးမပြုဘူးပထမကတ္တာကိုပဲဓမ္မဒါတာမြှူတော်မူလို့ဆိုကြ အဲ့တော့တင်ကိတတရားတွေနဲ့ထုတ်ဖော်ပြီးတော့ဟောကြတော့မူလသွေးတဲ့အတွက်ကြောင့်မလို့စေရတဲ့နေရာမှာကတ္တတဖန်ပြန်ပြီးတော့ဟောတော်မူတယ်။ဒါကိုပြောပြမယ်အဲ့ဒါတကူအဲ့ဒါတစ်ချက်မှထားခဲ့အောင်ဒီဒုတိယနေနဲ့တတိယနေကပါတဲ့ဒီနှစ်ပုတ်ကဘာဖြစ်လဲဝိသေသနာပုတ်လို့မှတ်ထားခဲ့အောင်နော်အယတူတယ်ပြီးတော့ညမှာသူအနှက်ပေးပုံလေးကအဲ့ဒီအနှက်ပေးတယ်လည်းမေးတယ်ဒူအဝလက်တန်းလည်းမေးတယ်အဲ့ဒီငယ်တန်းလည်းမေးတယ်အထူးသဖြင့်တော့လက်တန်းမှတွေ့တွေ့နေရတာဒီလိုတော့လက်တန်းတော့ပြပြစမနေရကြည့်ပြစမမေးလဲ၄နိုင်ထိုးပြီလားဟမ်ငါကျ ထိုးပြီလားမထိုးမနေတဲ့ဒါဒီနေ့ကပြီးမှဆိုတော့ဟောမှာမတမြက်စီကိုင်းဆိုတော့၄နာရီတော့ထိုးနေတော့အဲညာညာစာဝါအတွက်ကိုလေးတော့မပြင်းရသေးဘူးနော်လောအဲ့တော့ဒီနေ့ကမလဲပဲအဲ့တော့ပြင်စမနေရမှာလဲပဲအဲဒီလိုပဲသူကအာသင်္ခိတသာမှပဲရှင်ဘောလည်းအနေနဲ့နောက်ဘောအာသင်္ခိတသာပါရမကတကိုဒမောတာရာမြို့နူလို့တော့ကြောက်ပြင်စမနေရတဲ့ကတပြင်ဟောတော့မို့ဒီအဲ့တော့ဝိဒေသနာနဲ့ပတ်သက်ပြီးတော့ကြယ်ဒုတိယမြတ်သင်္ခိတေနအာသင်္ခိတသာဒါအရာကောင်းစီအရအဲ့နဲ့ပေးရတာနဲ့ပေးကြည့်ဆို သင်္ကိရဏဇဂายရဏဈာယိတိတိခန္ဓာပိတ္တာရေတ္တိဖြစ်၍အသင်္ကိတံအာယရဏတရုဖြစ်မိ၍တော့ဇဂายရဏကျင်သောယောတတဝိသာဈာယိတိကိုတိုက်ရိုက်သဘောမပေါက်လို့ချင်းကြည့်ရတာလဲပြီးတော့ရုပ်ကိုမရနိုင်ဘူးဖြစ်နေ။အငငယ်န်းနေမှာလေဒီသင်္ကိရဏအသင်္ကိတာပုဂ္ဂိုလ်မာဋိကပုဂ္ဂိုလ်နဲ့ပြီးပြပါသလိုမျိုးခဏခဏမေးတယ်အလက်တ္တမှလည်းမေးတယ်။အဲ့တော့အနဲ့ပီးတယ်တော့မှကြည့်လိုက်လေ။ဇဂายရဏဈာတိတိခန္ဓာပိတ္တာရေတ္တိဖြစ်၍ဒီနေရာမှာသင်္ကိသင်္ကိရဏဆိုတဲ့ဒုတိယဒိကရဏဝိသေသနာပုဂ္ဂိုလ် တုညာဒီဂရဏဆိုတဲ့သဘောကရှင်းပေါက်နောက်ပေါရတူတာကိုတုညာဒီဂရဏလို့ခေါ်တာနော်ဒီမှာသူတုညာဒီဂရဏဆိုရင်ပုံမှန်တုညာဒီဂရဏဆိုရင်ဘလိုပေးလေးရှိတာတော့တော့လို့ပေးရမှာလားအေကိနာတဘသောဝိကုဏယံသည်အေကောတဘသောဝိကုယဟံသည်အေကံတဘသောဝိကုယဟံကိုဒီလိုတုညာဒီဂရဏဝိေသနာပုတ်တွေကိုတော့တော့လို့အနဲ့ပေးလေးရှိတယ်ဒီနေရာမှာကြတော့ယာကောက်နေရာတော့ဘလိုလေးပေးတယ်ဖြီဝေတဲ့စက္ခယရဏစာကြည့်စီခန္ဓာပြည့်တဲ့ယေတွက်တပြည့်အာသိင္ကိတံအာရဏဓာတ်တို့ပြင်မယေတွက်တော့စက္ခယရဏကျင်သောယုတ်တတဝိသားအစရှိစီကိုအာ ပင်များသောခန္ဓာ၊ဘိမှသောရဏ၊ဘိမှသောရွတွေပဲမည်၍တွေ့တယ်၊အိများသောခန္ဓာ၊အိများသောရဏ၊အိများသောရွတွေပဲမည်၍တွေ့အဲတော့တင်ကြီးတဲ့နာတဲ့ကိအဲဒင်ဒီအနက်ကပေးလျာရှိကြီးပဲ။နောက်တဏီကတင်ကြီးတဲ့နာအတင်ကြီးတဲ့ကိုတဏီကပေးပါဆိုတော့ရှင်၊သူကဒီဒုတိယအနေအမှာတူကွဲကွဲတူတူကွဲဆိုပြီးတော့ရှင်မလို့ပြောခဲ့တယ်မလား။အဲတော့ခန္ဓာကသူရဏကွဲဓာတ်ကွဲခန္ဓာရဏကဒုဓာတ်ကွဲတရားကိုဟောတော်မူသေးတယ်သူကနည်းရှိတယ်။အဲတော့အဲ့ဒီတဏီကဗါလဲဆိုတော့တင်ကြီးတဲ့နာစကုညနာဒတ်အစရှိတဲ့ခန္ဓာရဏတို့ပင်သာယည်တွေ့တယ်ပြီ။အဲဒီတင်ကြီးတဲ့ဓာတ်ဖြစ်မည်၍တွေ့တော့စကုညနာဒ ကျဲအဲ့ဒီကြည်လိုက်တဲ့အခါမှာတင်ဂီးတေနာဘာရရလဲတင်ဂီးတေနာဘလို့ပြလဲစက္ခာယတနာအစရှိတိခန္ဓာပြတဲ့ရည်တွယ်တိပြေဗမာလိုအပြောင်းပြန်ရင်စက္ခာယတနာနဲ့ခန္ဓာသာတူသော အာသင်္ကိတအာရဏာတ္တမေမေပြွတ်တော့သက္ကာယရဏခြင်းတော့ယောတတ္တဝိဒါအစမ်းရှိသည်ကိုဆိုတော့ပမာလို့အပြောင်းပြန်တယ်တော့အာရဏာတ္တမတူတော့အရကောက်ကပါတယ်ယောတတ္တဝိဒါတင်ဂိဒိနာယားလေယောတတ္တဝိဒါကိုပဲယားတယ်အာသင်္ကိလာယားလေယောတတ္တဝိဒါယားကိုပဲယားတယ်ဒါကြောင့်မလို့တင်ဂိဒိနာအာသင်္ကိတာကယားတူတဲ့တော့ကြောင့်သူတ္တရာတိကရဏဝိဒေသနာဝိဒေသရာပုံတွေဖြစ်တယ်အဲ့တော့အဓိပ္ပာယ်ကတင်ဂိဒိနာရဲ့အဓိပ္ပာယ်ကပါတယ်တော့သက္ကာယရဏနဲ့ခန္ဓာသာတူတယ်အော်ဒီယောတတ္တဝိဒါလေးကတဲ့သက္ हेलो น้ําไม่ได้มาเนาะไอ้โหลอ่ะน้ําไม่ได้พูดเลยด่านี่อ่ะแนบไปด่าไงตะเบิดโดดงงเง่าร้องในไอ้ไตมาเจ็บเจ็บบีเมย์เจ็บบีเมย์เนี่ยตบออกไม่ปอกไหนก็เพิ่นน่ะไม่จีร่าแล้วป่าราบ่เลยจีรเองก็เบไม่เลยมานอกออกกับหาจ้ะတော့ติงกี้ดีนาဆိုတာกะအဲ့တော့တင်ဂี้ดีနာရလဲသဝิญญနာတတ်ပဲအာတင်ဂี้တန်ရလဲသဝิญญနာတတ်ပဲအတိပယ်ကအာတင်ဂี้ดีနာဆိုတာဗားလဲဆိုတော့ဒီသဝิญญနာတတ်ဟာဇက်ဝิญญနာတတ်เนี่ยခန္ဓာယတ္တณတူတယ်ဟုတ်တယ်เนาะဝิญญနာခန္ဓာမနာယတ္တณချင်းတော့တူတယ်ပေါ့เนาะအာတင်ဂี้တန်ဗားလဲတော့တတ်တော့မတူဘူး အောသ်တနရာလပ်ောတကရတ်သးာ်စ်ရတလ်ရကပတတသခပခ်တလ်လတ်ခစတ်ခစကရတ်ခရောမခပင််တးအသက်ပတ်တတ်လတ်နောသင်ကလထးလောင်းှ်အသခ်အသကတာ်ကြော်ပ် အာသင်းဤတဲ့အရကတင်ညာသင်္ခါရသူကမောက်တော်လာတာနေပါမယ်။နော်။ဒါတတိယဉာဏ်ရောက်သွားပြီနော်။အဲ့တော့ဝေဒနာခန္ဓာနဲ့အတိပ္ပယ်အာသင်းဤတဲ့ဝေဒနာခန္ဓာဝေဒနာနဲ့ပေါ့နော်။ဝေဒနာခန္ဓာနဲ့ဒီတင်ညာသင်္ခါရသူကမောက်တော်လာတာနေပါမှာခန္ဓာတာမတူတာတဲ့။ဝေဒနာခန္ဓာနဲ့တင်ညာသင်္ခါရသူကမောက်တော်လာတာနေပါသည်ဗါတယ်နော်။ခန္ဓာဖြစ်တယ်မရှိတွက်ဒီဖြစ်ဆိုတာဘယ်လိုဘာလာဖြစ်မလဲ။ခန္ဓာတာမတူတာ။ဒီဖြစ်ရဆိုတာဘသူရဲ့အတန်လဲဆိုရင်ဒုတိယဒီကဏဝေဒနာရည်အတန်နော်။ အဲ့တော့ဒုတိယအဓိကနဝိဒေသနာရတဲ့အခါနာတာမတူတာတဲ့အာရဏတတ်ခြင်းတော့မတူလားဆိုရင်မနာရဏဒါမှဓမ္မယရဏဓမ္မတတ်ခြင်းအရတော့တူတယ်အာရဏတို့ရင်ရေတွက်ရတော့ဒါကြောင့်မလို့အာသင်္ကိတအယောဘာရလေပညာသင်္ခရာသူမောက်တော်လာတာနိဗ္ဗာန်မဲ့ရတယ်သင်္ကိတရောပညာသင်္ခရာသူမောက်တော်လာတာနိဗ္ဗာန်မဲ့ရတယ်အယားတူတဲ့တော့ကြောင့်မလို့အာသင်္ကိတနဲ့သင်္ကိတနေပါလေတော့ဒုတိယအဓိကနဝိဒေသနာဝိဒေသရာပုံတွေဖြစ်တယ်အတိဘေဘုရောဘလို့မှတ်မလဲဆိုရင်အာသင်္ကိတနေတာဟောတာ အဲ့တညာဒီကရတူမောတောလာတဲ့နိဗ္ဗာန်နဲ့ဝေဒနာခန္ဓာနဲ့တို့အချင်းချင်းဟာအသင်္ကိတေနာခန္ဓာတော့မတူဘူးသင်္ကိတံအာရဏဋတ်တော့တူပါရဲ့ဟမ်ခန္ဓာသာအခန္ဓာကမတူတာနော်ဟင်းရေးတာမှားတာခန္ဓာသာဗါတယ်ရောမတူသောအာရဏဗါတယ်ရောတူသောကောပီကူရအဲ့တော့ခန္ဓာကမရေမတူတာအာရဏဋတ်ကတော့တူတယ် အဲ့တော့ဒီနှစ်ပုတ်မှာပါတယ်သေင္ဂိရိနာအသေင္ဂိရိနာနှစ်ပုတ်ဒီဝိသေသနာဖြစ်တဲ့တွေ့ကြအောင်လိ स स ု့ယာတူတယ်လို့အဲ့ဒါအဲစရုဒ္ဒနိယာကြတော့ကြိလက်စရုဒ္ဒနိယာကြတော့ဘယ်လိုလဲတမုရိယသစ္စာ Zasiti ဒီတဲ့ဒီမှာပထမကတ္တာဒါဒုတိယကတ္တာ သူမုရိယဇာတိခန္ဓာယန္တနာတရုပ်မြင့်ရွတ်တော့သူမုရိယဇာတိသောသင်္ကန်းခန္ဓာ၄၀အစာရှိသင်္ကီးတခန္ဓာယန္တနာတရုပ်မြင့်ရွတ်တော့သူမုရိယဇာတိအစာရှိသူသင်္ကီးတပင်မသောခန္ဓာပင်မသောယန္တနာဘိမသောတရုပ်တွေရွတ်ပြေကဲဒီမှာကြည့်ဒီသင်္ကီးဒိနာဘလိုပြောလိုက်လဲဒီလို့ပြီးတယ်နော်ဟုတ်တယ်မလားဟိုဘက်ကဟိုဒီဘက်ကသင်္ကီးတင်လေဒိနာဘလိုအသင်္ကီးဒိနာဘလိုပြောလိုက်ပြည်၍ဒီဘက်ကသင်္ကီးဒိနာဘလိုပြောလိုက်ပြည်၍ဒါဘာတဲ့လဲတုရိယဒိကနာဝိသေနာနတ်တဲ့နော်အဲလိုយ៉ាងမလို့ဒါကမူလတ္ထ िका မှာလေဖွင့်ထားလို့ပါ ပေါ်ရဒီអាចရတော့ကတ္တာအနဲ့တက်တဲ့ဒီဒုတိယနိယနဲ့တတိယနိယမှာပါတဲ့သင်္ကိတ္တိနာအသင်္ကိတ္တိကြတော့ဒုတိယဒီကနဝိဒေသနာအနဲ့အဲ့ဒါလေးမှတ်ထားသရုဒ္ဓနိယနဲ့ပြန်စမနိယမှာပါတဲ့သင်္ကိတ္တိနာနဲ့အာသင်္ကိတ္တိနာမှာပါတဲ့နာဦးဘက်ကပါနဲ့လဲကတ္တာနဲ့အဲ့လိုကတ္တာနဲ့ကဲသရုဒ္ဓနိယလေအနဲ့ဒီလိုပြီးတယ်လို့အဲ့ဒီမှာအဟိုကတ္တာနှစ်ခုပါတယ်ကတ္တာနှစ်ခုပါတယ်အဲ့ဒါလေးမှတ်ထားအဲ့ဒါဒီမှာမှကြည့်လိုက် ဒုရီယနဲ့တတိယနဲ့ရုံနဲ့ကတ္တာပြင်ရင်သဘောရဒုရီယနဲ့နဲ့တတိယနဲ့ရလည်းကတ္တာနှစ်ထပ်ဟောလို့မရဘူးလားဆိုရင်ဟောမယ်ဆိုရင်ဟောလို့ဖြစ်ပါတယ်တဲ့ဒါပေမဲ့လို့တော့တင်ဂိတာအတင်ဂိတာနဲ့အထူးပြုအပ်ပြီးဖြစ်တဲ့အတွက်ကြောင့်မလို့နာဝိဘက်တည်တဲ့ဝိဒေသနာနဲ့နဲ့ဖြစ်တည်အာလေးဟောဆိုတာပြန်ရွေးဟောလို့မမှုအကြမ်းကြမ်းမှတ်မိလို့ရတယ်နော်အဲ့တော့ဒုရီယနဲ့ရနဲ့တတိယနဲ့ရမှာကတ္တာပြင်ရင်ဘာလို့မဟောတဲ့လဲလို့မြင်လို့ရှိရင်ဗါတယ်တော့ ဝိဒနာဝိဘတ်တိတင်ဂိရဏတင်ဂိရဏဟုတ်သောနာဟုဘတ်တိဝိဒေသနာနဲ့၌ဖြစ်သည့်အာလယောစွာဒုတိယနဲ့တတိယနဲ့၌ကတ္တာနှစ်ထအဟောရမှုပါကတ္တာပြန်ပြီးတော့မဟုတ်တော့စေရတဲ့နေရာမှာဘာလို့ဟောတယ်လဲလို့မြင်ကတ္တာအနဲ့၌ဖြစ်သည့်အာလယောစွာခုနတီးလို့ပြတယ်မဟုတ်လားတို့တော့ခုကကြတော့ဘယ်လိုပြလဲဖြီဖြီတို့ကကြတော့ဘယ်လိုဆိုရလဲဒီကတ္တာနဲ့၌ဖြစ်သည့်အာလယောစွာတင်ဂိဒါတာမန်ဖြစ်ပြီးနာဟုဘတ်တိကတ္တာနဲ့၌ဖြစ်သည့်အာလယောစွာပြန်ယူဟောတော်မူသည်တဲ့ဒါမှပြန်ယူဟောတော်မူသည်ဒါက ဆာမူအဲမေဝန်ဖေးမှန်နေတဲ့ဒီဒီဟာကဒီဟာပဲဖြေရတာများတယ်ဆိုဒုတိယနေရာတတိယနေရာဝင်ခဲ့တော့တင်ဂိတာတင်ဂိတာလိုပြန်အတူမူမူဟမ်တင်ဂိတာတာမှာဖြစ်တော့ကြောင်းပရမက္ကတာကိုဓမ္မောဒါရပါပြုတော်မူလို့၍ဗာဖြစ်လေဟောရမှုသည်ပရမက္ကတာကိုပဲဓမ္မောဒါရပြုတော်မူလေသည်ဆိုတာပြီးတော့ကျမှဒီလိုပုံစံနဲ့ပြမယ်ဒီမှာပရမက္ကတာဒါပရမက္ကတာပဲဒါဗာက္ကတာနော်ဒီတမုရိယတစ္ဆာဆိုရဲပရမက္ကတာကိုတင်ဂိတာတရားအနေနဲ့ပြန်ပြီးတော့ထုတ်ဖော်ဟောကြားလို့ရတဲ့တွေ့ကြအောင်လို့ကတ္တာပြန်ဟောတဲ့ ဒါမောဒာရပြုတော်မူလေသည်ဆိုတော့အဲ့လိုအသေးပဲသဘောပေါက်နော်ဒီပထမကတ္တာမော်လားအနဲ့ပိလေးတဲမှာလည်းဒီမှာနှစ်ချက်ပါလေသမုရိယသဇာတိဟုတ်တယ်နော်ပြီတော်သင်္ခါရကဏ္ဍ49ခုဒီဆိုတော့ကတ္တာနှစ်ချက်ပါလေနှစ်ချက်နော်မှတ်ကြည့်လေမပြန်ကြည့်ဒီမဲသမုရိယသဇာရှိတိတီသင်္ခါရကဏ္ဍ49ခုအစားရှိတိတီဆိုတော့ဘယ်နှစ်ချက်တော့နှစ်ချက်နော်ကတ္တာနှစ်ချက်ပါလားဒီမှာကြည့် သမုရိယသံသာရှိသည့်တိသင်္ကရကနာ49ခုကသာရှိသည့်တိအဲ့ဒီကတာကခုတဲကပထမကတာဖြစ်တဲ့သမုရိယသံသာကိုသင်္ကိတ္တဓမ္မဓမ္မအနေနဲ့ပြန်လဲပြီးတော့ထုတ်ဖို့ဟောကြားလိုတဲ့အတွက်ကြောင့်မလို့ကတာပြန်ပြီးတော့ဟောတော့မှုတယ်လို့ဒီလိုတိတ်ပဲမှတ်မယ်နော်အဲ့ဒါလေးမှတ်ထား DAO ဘဲတပြိတတို့မာရိကတာဝိပါဝိနေဆိုတော့ကျန်းမှာကြတော့ဘယ်လိုလဲဆိုတော့တင်ဂိဒတာတအသင်အတင်ဂိဒတာမှာအပြင်တင်ဂိဒချင်းတူတာပေါ့နော်အဲ့တော့တင်ဂိဒတာမှာအပြင်ဟောကြတော့မွေးတည်ပြည့်ခန္ဓာယရဏဓာတ်တူတော့တရားချင်းချင်းအပြန့်လံထူးပြကဟောကြတော့မူလိုတော့ကြာရေပြန့်တိပြန့်ဆွေရတီဝါရေနေတန်တိနေတန်ဟောရသည်သူကြတော့ရေနေတန်တိနေတန်လို့လည်းခေါ်တယ်ကတာပြန်လို့လည်းခေါ်တယ်ရေနေတန်တိနေဟောရတယ်ဆိုတော့ဘယ်လိုလဲဆိုတော့အဲမင်းနဲ့အဲမင်းနဲ့ငါနဲ့ကတာတူတယ်ငါနဲ့မင်းနဲ့ကတာတူတယ်ဆိုတဲ့အထိပယ်ပဲမင်းမင်း ငါခန္ဓာယဒနာဓာတ်နဲ့မေးခန္ဓာယဒနာဓာတ်တူတယ်မိခန္ဓာအာယရနာဓာတ်နဲ့ငါခန္ဓာယဒနာဓာတ်တူတယ်ကြည့်လိုက်လေသင်္ကာရခန္ဓာဓမ္မယဒနာဓမ္မဓာတ်သင်္ကာရဓမ္မယဒနာဓာတ်ရူပခန္ဓာဓမ္မယဒနာဓမ္မဓာတ်ဒီလိုအပြန့်ပြန့်လန်းတာပေါ့နော်ဆိုကြည့်စမ်းပါဦးသေငိဒသသမ္မအပြင်ဟောကြားတော်မူသည်ဖြစ်၍ခန္ဓာယဒနာဓာတ်တူသောတရားအချင်းချင်းအပြန့်လန်းထူးပြကဟောကြားတော်မူလို့သောကြောင့်ပြင်ပြင်းတည်ပြင်းဆွေရသည်ဝါယင်းတန်တည်တန်ဟောတော်မူရသည်ဒါပြေတော့ဒီပြင်စမနဲ့ရလေထုံးနည်းလောက်အောင်ပဲဘလို့လဲဗါလဲတော့ အတင့်ဂိတတံမှာပြည့်ရေပထမကတ္တာကိုဓမ္မောတာရပြုတော်မူလို့သောကြောင့်ဒီမှာပထမကတ္တာဘသူဖြစ်မလဲရူပခန္ဓာเนาะဒုတိယကတ္တာပါဒုတိယကတ္တာဘာဖြစ်မလဲဆိုရင်ဒီရေတမှာဒီကစတေချို့ကိုတည်းဒီလိုဖြစ်မှာเนาะအဲ့နဲ့ပြတော့ပြန်ကြည့်လိုက်ပြသမန္နယပြသမန္နယ냅ပြတယ်ဒီမှာကြည့်ရူပခန္ဓာအစားရှိသည်တိဝေညာနာခန္ဓာအစားရှိသည်တိဆိုတာမင်းချက်မော်လားအဲ့နဲ့ပြတယ်လေတွေ့တယ်နော်အဲအဲ့ဒါကို जाकर ဒီမှာကတ္တာနှစ်ထပ်ဖြစ်သွားအဲ့တော့ရူပခန္ဓာကပထမကတ္တာရေတမှာပါတယ်တော့ ရိယကတ္တာဒီပထမကတ္တာဖြစ်တဲ့ဒီယုတ်တရားကိုပဲတခါအတ္တသီတာဓမ္မတွေနာပြန်လဲထုတ်ဖို့ဟောပြလိုတယ်ယုတ်တယ်မကြဘူး तू ਨੇ ဟိုသဘောတူတယ်ဝိဒနာတင်ညာသင်္ခါရနိဗ္ဗာန်နေဘာဝင်လာတယ်နော်ဒီပြန်စမနေရမှာじゃတော့သဘောပေါက်တယ်နော် အဲ့တော့ကတ္တာပြန်ပြီးတော့ဟောတော်မူရခြင်းအကြောင်းဒါမျိုးတော့မာရိကရဥပပါဝင်နေစီရတော့ဘလိုပဲပြောလဲဆိုအသင်္ဃိတတမအပြင်ဟောကြားတော်မူအပ်သည့်ဖြစ်၍ခန္ဓာယတနာဓမ္မတူသောတရားချင်းချင်းအပြန်အလှန်တူပြတာဟောကြားတော်မူလို့တော့ကြောင့်ရေပြန်တည်ပြန်ဆွေးရသည်ဝါယင်းတတတနေဟောတော်မူရသည်ကြံင့ချင်းတို့ဒါပြီးမှသွားလို့ဆိုရင်ပြည်သမားနေရာငေန်းဆိုင်ရာအလုံးပြီးသွားပြီကြည့်ချင်းများတို့လည်းဒီလိုတို့ပြုသည်များကုသိုလ်ကောင်းမှုအများဝင်အောင်ဇောဤကုသိုလ်ဖို့ ဤကုသိုလ်ဖို့မိပါဇယတန်္ဃာရောပေါအောင်တာယကရာဤကမအပေါင်းနံပေါင်းနဲ့တကွာတရားဟူသမ ्या တို့အများပြိဝိဝါဤအများကြပါစေကိုသူတိသာတို့သာကဲကိုယ်ခြင်းမကျစိတ်ချမ်းသာခြင်းနဲ့ပြေစုံနိုင်ကြပါစေကဲကြွရော့